တရားနာယူကြတော့ဓမ္မမိတ်တွေတော်ရှင်ပေါင်းတို့ခင်ဗျာတရားနာယူကြတော့ဓမ္မမိတ်တွေတော်ရှင်ပေါင်းတို့ခင်ဗျာတရားနာယူကြတော့ဓမ္မမိတ်တွေတော်ရှင်ပေါင်းတို့ခင်ဗျာကျွန်တော်များကြီးကျေးဇူးရှင်ဖြစ်တော်မူသည့်ဆဲမူကြောင့်ဆရာတော်ရှင်သူများဖျားကြီးရံကုန်မြို့မိုးကောင်းဖျားတိုင်းသာသနာတော်တက်ကြီးနှောင်းမရဆဲခုနှစ်ကောဇာတက်ကြီးကထောင်သုံးရနှစ်ဆယ်ရှိခုနှစ်ရာသူလဆောင်၃ရက်နေ့အောက်ကြ
မှာတရားတော်များများကိုဟောကြားပါတော့ကြောင့်ကြားနာတော့ဓမ္မဝိနည်းအပေါင်းတို့သည်တစ်ခုမှနဲ့အပေရကားပြိတ်ပြီးနိဗ္ဗာန်တောင်ကန့်တဲ့သို့ဆန့်တဲ့တော်မူနေကြပါလိမ့်မည်ဒီလောကုတ်တရားနှစ်ဌာနရှိလောကီနဲ့လောကုတ်တရားနှစ်ဌာနရှိတဲ့မြတ်ကလောကီပြောမှလည်းလောကုတ်တရားသဘောပေါက်အဲလောကီမှာမပြောလို့ရှိရင်ပြညာနဲ့ပရမတ်နှစ်ခုရှိတယ်။ပရမတ်ပြောပါခရားလို့ဒီလိုပြောလို့ရှိရင်လည်းလက်ပိုက်ဉာဏ်မရှိတဲ့ပရမတ်သဘောဆိုတာကကိုင်တွယ်လို့မရအမျက်ပါရမရှိဘူးသဘောတရားပါမြင်ရလက္ခဏာပဲရှိ။အဲဒါလောကီနဲ့လောကုတ်တရားနှစ်ဌာနရှိတဲ့အဲ့ကဒီကနေ့ဟာပြာသူလာသာသုံးရဖြစ်ပါလေ။အဲခေါင်းသာတို့မောကောမဟာတရားကြီးဘုရားကနေပြီးတော့ခရားနှစ်တည်းနှစ်တည်းဟာဖြင့်သင်ပြတစ်နှစ်တစ်ကြိမ်ဟာဖြင့်တပည့်တော်တို့မောကောသာသာကြီးဟာဖြင့်ပုဂ္ဂိုလ်တွေဟာဖြင့်အပေတကားပြည့်ပြီးတော့နိဗ္ဗာန်တကားဝင်ရရအောင်ဆိုပြီးတော့နှစ်တိုင်းနှစ်တိုင်းဟာဖြင့်အခုကိုယ်တည်းဟာဝါတော်ကလည်းသိမရှိပါဘူးတပည့်ဟုရှိပါသေးတယ်6ဝါရှိသေးတယ်ဝါကဘာမှမရှိပါဘူးအဲဒီတော့ဝါကလည်းဘာမှမရှိဘူးဗျသာကလည်းဆိုတော့ဘုကိုပိတ်တော့သာရမတ။အဲ့တော့ဗဒါကြီးဥောပါကနေပြီးတော့နှစ်တိုင်းနှစ်တိုင်းအခုရဟန်းဝါ6ဝါရပါပြီ။တနည်းကလေးပဲဥပဒေဆန်းရံသာသာနဲ့ဥပဒေရဲ့ဥပ္ပစ္စေဆရာကိုမင်္ဂလာပါခရား။တတိတော်ဟာဖြင့်ဆန်းရံသာသာဟာဖြင့်တတိတော်သာလည်းမတက်လို့ပရိတ်တော်မှာအခုယာသာနုဘဝတော့မလုပ်တော့မဖတ်တော့ယာသာနုဘဝတော့မလုပ်တော့ပရိတ်တွေဆိုတာကတော့ဒီမှာတရားဝင်ရော၅ပါးဒီကအခုတည်းမပေးတာ။ဘာကြောင့်လဲ။စာလုံးမသိဘူး။မဖတ်တတ်ဘူးကောင်းကောင်း။အဲဒါဒါကြောင့်မလို့ဥပမာကလည်းဒီတိုင်းနဲ့တိုင်းဟာယဟန်တဝါရတော့အဲဒီယဟန်တဝါမှာဝါဆိုလိုက်တဲ့ချိန်မှာအဲ့ဒီမှာချမ်းသာပြီ။တဝါရပြီးတော့သာသနာကြီးကအလို့သူ့ဘသူအတယောက်ဖြစ်လာလို့။ဦးထဲမှာဘုရားလေးလိုက်ပြီးဟောရပြောရပင့်ဆောင်ရဥပဇေဓမ္မတိကပုဂ္ဂိုလ်လည်းမဟုတ်ပါဘူးဓမ္မတိကပုဂ္ဂိုလ်လည်းမဟုတ်ပါဘူးလို့စာမတတ်ပါဘူးလို့အဲဒီတော့ဥပဇေဟာငခုလုံးကလည်းသူများဖို့ရဲ့လို့မပါခဲ့ပါဘူးသူများဖို့ဆိုတာလုံးဝမပါဘူးကိုဟာကိုသံဝေကဖြစ်ပြီးတော့လူသိရင်သိမသိတရားရဆိုပြီးတော့ကြောက်လန့်ပြီးတော့လုပ်တဲ့တရားပါလေသူများဖို့မပါခဲ့ပါဘူးအဲဒီတော့ဒါကြောင့်မို့အခုမောကောင်ဓမ္မယုံကြီးမှာလာတဲ့ဒဂါရမရိယောဂီပုဂ္ဂိုလ်တွေပရိယပရိပပတိဝေဒသာသနာ၃ရက်ရှိပါတယ်ပရိယသာသနာပရိပသာသနာပရိဝေဒသာသနာသာသနာ၃ရက်ရှိတဲ့အ ਨੇ ကပရိယသာသနာမှာတော့ဥစဉ်ကဘာလဲဘူပိတ်ခဲ့ဘာမှမသိဘူးအခုတည်းကြည့်ရင်ဘောဓဝဗုဒ္ဓတော်မလွတ်တော့မရဘောဓဝဗုဒ္ဓတော်မလွတ်တော့ရမင်္ဂလာဆိုတာတော့ဒီကမေ့အဲ့တော့သာမတတ်တယ်တတ်တယ်မပြောနဲ့လို့မိဘလုပ်တဲ့လူကနေပြီးတော့ကြောင်းထားတယ်။လေးနှစ်သားကနေပြီး14နှစ်အထိထားတယ်။ဆယ်နှစ်လုံးလုံးထားတယ်။ကာကြီးကာပါခဲ့တာနေပြီးတော့ထွက်ကြည့်ကြည့်တာ။အဲ့တော့သာလည်းများပါရမီမပါတဲ့လူကတော့မပြောတော့ပါဘူး။အဲ့တော့သာမတတ်ပါဘူးလို့အဲပရိယသာသနာမှာတော့ဥပဒေဟာဘာမှမသိကြပါဘူး။အဲ့တော့ပရိယသာသနာပရိပသာသနာပရိဝေဒသာသနာဒီထဲမှာဒါကဓမ္မဉာဏ်ရှင်ပရိယဉာဏ်ရှင်ပုဂ္ဂိုလ်ကြီးတွေပါပါလိမ့်မယ်ပရိယကျွန့်ချီတဲ့ပုဂ္ဂိုလ်ကြီးတွေပါပါလိမ့်မယ်ဥပဒေကဘုရားအဋ္ဌိကိုဘုရားပြညာတော်ထားတဲ့ဘုရားထားတဲ့အဋ္ဌိကိုမသိဘူးဟာလို့ဒါကဓမ္မတွေကနေပြီးတော့အဲဉာဏ်ရှင်ပရိယဉာဏ်ရှင်ပုဂ္ဂိုလ်တွေကအရှင်ဘုရားဒီလိုခေါ်ရတယ်ဘုရားဒီလိုဆိုရတယ်ဘုရားလို့
ပရိယာပညာရှင်ပုဂ္ဂိုလ်တွေလာဆုံးဆုံးမှဩဝါဒပေးလို့သိတယ်ခမင်းလေးဖြစ်ပါသေးတယ်ဥပဒေကပရိယာမှာဘာမှမသိလို့လာပြီးတော့ဥစဉ်ကြီးရေဒီလိုသာရဆိုတယ်ဒီလိုပြန်တတ်တယ်ဒီလိုလေးသာပြောလို့ရှိရင်ဥစဉ်ဆရာပါပဲလို့ဥပဒေနာဂံဟုတ်အဲ့ပါပဲလို့ဥပဒေကအခုနေကမှာဆရာကြားနေပါလေဘယ်ဆရာကြားနေလဲပရိယာပညာရှင်ပုဂ္ဂိုလ်ကြီးတွေပြောတကားဆိုတကားဥပဒေကနားထောင်ပါမယ်လို့ပရိယာကအခုမှသင်ရပါလေဒါကြောင့်ပြည့်ညတ်တာပညာမှတော့လို့ရှိရင်ဘုရားယူပါနဲ့လို့ဥပဒေတောင်းပါပါလေဗျာအဲပရိယာသာသနာပฏิပတ်သာသနာပฏิဝေဒသာသနာသာသနာသုံးရရှိတဲ့လက်ကပရိယာဆိုတာကအကြောင်းပြပฏิပတ်ဆိုတာကအကျိုးတရားပฏิပတ်အကျိုးတရားကအကြောင်းပြန်လဲတော့ပฏิဝေဒအကျိုးတရားဒီသာသနာသုံးရကဟိတုအကြောင်းအကျိုးပရိစ္ဆာသမုပ္ပါဒ်အဲ့တော့ပရိယာသာသနာပฏิပတ်သာသနာပရိဝေဒသာသနာတဲ့သာသနာသုံးရရှိတဲ့လက်ကပရိယကသဗ္ဗာပฏิပတ်ကသဗ္ဗာပฏิဝေဒကသဗ္ဗာပါသာသနာသုံးရရှိတဲ့ဒါကြောင့်မလို့အကြောင်းအကျိုးပြန်လိုက်တော့ပရိယကအကြောင်းတရားပါပရိဝေဒကအကျိုးတရားပါပရိဝေဒအကျိုးတရားကအကြောင်းပြန်လိုက်တော့ပฏิပတ်အကျိုးတရားကအကြောင်းပြန်လိုက်တော့ပရိဝေဒကအကျိုးတရားပါဟောကလာတော့မှဒီတိုင်းပါလေဒါကြောင့်ပရိယသာသနာပฏิပတ်သာသနာပရိဝေဒသာသနာသာသနာသုံးရရှိတဲ့အ ਨੇ ကလည်းအဲအကြောင်းကြောင့်အကျိုးပါလေဟောခန္ဓာပါရှားလိုက်တဲ့အချိန်ခါမှာလေယုံနာလို့ဒီသဘာဝတရားတွေဟာဖြင့်လေအကြောင်းနဲ့အကျိုးကြည့်ပါပဲလို့။ဘယ်အကြောင်းနဲ့ဘယ်အကျိုးလဲတဲ့။လောကကြီးမှာပြည့်ပြည့်နေတဲ့ယုံနာသဘာဝလက္ခဏာသဘောတရားပါဉ္စညလက္ခဏာဟာနာအကြောင်းကြောင့်ယုံအကျိုးဖြစ်နေပါပဲ။နာအကြောင်းကြောင့်ယုံအကျိုးဖြစ်နေတာ။ဒီယုံနဲ့ဒီနာဟာအကြောင်းကင်းလို့အကျိုးတရားမဖြစ်ပါဘူးလို့။အဲဒီလိုကြည့်ဟာအခုဖြစ်နေတဲ့ယုံတရားကြီးဟာအဲခန္ဓာ၅ပါးဟာဘယ်ခန္ဓာလဲတဲ့ဘုရားကလည်းအတင်ရှားပြီးပေါ်တော့ပါလေဘယ်လိုဟောတာလဲတဲ့ဒီတဲ့မင်းတို့ခန္ဓာ၅ပါးကိုမြင်အောင်ကြည့်တဲ့ခန္ဓာ၅ပါးခန္ဓာမှာမြင်အောင်ကြည့်လို့ရှိရင်တဲ့သဘောပတ်လာပါလိမ့်မယ်တဲ့ခန္ဓာ၅ပါးကိုမမြင်ရဘူးတဲ့ခန္ဓာ၅ပါးကိုမသိရဘူးတဲ့ခန္ဓာ၅ပါးမမြင်မသိကြလို့တဲ့ခန္ဓာ၅ပါးကိုကြွေးကြလေတကယ်ကြာရင်တကယ်ရပါလေဒါကြောင့်မလို့ဒကာဒကာများလည်းအသိပေးပါလေဦးစင်းအူတဲ့ကတော့အလုတ်သမားအပြောသမားမဟုတ်ဘူးညအလုတ်သမားတော့အလုတ်လုံးမှကြိုက်တယ်အပြောသမားတော့ပြောတာလည်းရှိတယ်အဲဒါအပြောသမားအလုတ်သမားဆိုတဲ့ငထာနာရှိတယ်သမုဒိသစ္စာမရမသစ္စာအဲနည်းနည်းရှိပါလေအဲဒါနည်းနည်းရှိတဲ့အလက်ကဥပဇင်ကတော့ပရိယသာသနာမှာတော့ဥပဇင်မသိရပါဘူးလို့ပရိပတ်သာသနာပရိဝေဒသာသနာကိုခန္ဓာကကိုကြာလာတဲ့တရားတွေကတော့စိတ်ကလေးတွေကတော့ဘုရားအသိတယ်ဟောပါလေအဲ့ကလေးတွေကတော့ပရိယပရိဝိဒသာသနာ၃ရရှိတဲ့ကပရိပတ်နေပဲအတွင်းမှာခန္ဓာကပုတ်လိုက်တဲ့အချိန်ကစိတ်ကလေးတွေဖြစ်ပုံမှာတော့အခုပြီးပါလေပရိပတ်သာသနာပရိဝိဒသာသနာဒီသာသနာနှစ်ရကတော့စိတ်ကလေးတွေဖြစ်ပုံမှာဖြင့်အခြားထားအခုပြီးဘာကြောင့်လဲကိုယ်စိတ်ကလေးကိုသိလို့ပါလို့ကိုယ်စိတ်ကလေးကိုသိတော့အခုပြီးတာပေါ့စိတ်ကလေးဟာဘယ်လိုဖြစ်တယ်မသိတာဘယ်လိုဖြစ်နေလဲအဖြစ်နဲ့အမြဲတမ်းကံတေကြီးကိုကတ်ထားလိုက်တော့ခန္ဓာကိုသုံးသပ်လိုက်တဲ့အချိန်ကစိတ်ကလေးကိုဖြစ်ပေါ်လာမျက်စိပေါက်ကနေပြီးအသိကြီးတာဘုရားကတော့အသိတစ်လုံးအများဆုံးနဲ့တရားဆိုတာကတော့တခါတော့မှလည်းလောကီလောကုတ်ကြီးနဲ့နှစ်ခါနဲ့ကြည့်တယ်လောကီပြောပါလေလောကုတ်ကြီးဟာသဘောပေါက်အဲဒီတော့တရားဆိုတာသူတရားမှန်နဲ့ငါတရားမှန်နဲ့ဒီလိုမဟုတ်ပါဘူးသဘောပေါက်သွားလို့အရေးကြီးပါလေဒါကြောင့်မလို့လောကီမှလည်းသွားလာပြီးနေကြတယ်အဲဘယ်လိုသွားလာနေကြလဲကြည့်ကျင်သွားတဲ့ပုံကိုရှိပါလေ။ထိုက်ကားနေတဲ့သွားတဲ့ပုံကိုရှိပါလေ။ဘုံမိတ်ကားနဲ့သွားတဲ့ပုံကိုရှိပါလေ။ဘန္တကားနဲ့သွားတဲ့ပုံကိုရှိပါလေ။လော်လီနဲ့သွားတဲ့ပုံကိုရှိပါလေ။ကားကြီးအကြီးဆုံးနဲ့သွားတဲ့ပုံကိုရှိပါလေ။ကားတော့မပေါ်တော့အကြီးဆုံးနဲ့အဲ့ဒီကားကြီးနဲ့သွားတာအများကြီးရှိပါလေ။ကျုပ်တို့တောင်းမှာတော့တရားဓမ္မများကုန်းကြောင်းနဲ့သွားတယ်ဗျ၊တမင်းနဲ့လည်းသွားတယ်ဗျ။ကျွဲနေလည်းပွားတယ်ဗျ။လောကီမှာပွားနေကြတဲ့ပုဂ္ဂိုလ်တွေကအမျိုးမျိုးအဖုံဖုံပွားကြပါလေလို့။အဲ။မြစ်ကြီး၅ဘွယ်မြင့်နေ၅ရာ။မြစ်ကြီး၅ဘွယ်တဲကမြေဟာသမုဒ္ဒရာတဲ့ဆင်းရင်သူကလင်းမြပါလေ။မြင့်နေ၅ရာကမြေကဘယ်ကိုဆင်းရမလဲ။မြစ်ကြီး၅ဘွယ်တဲကိုဆင်းရပါလေ။
မြစ်ကြီးငါးတွယ်နဲ့ရောက်တဲ့အခါမှာထောင်နာရမြစ်ကြီးငါးတွယ်ကနေပြီးတော့သမုဒ္ဒရာပင်နဲ့ဆင်းရပါလေဒါကြောင့်မလို့တရားဆိုတာကတော့သူတရားမှန်တယ်ငါတရားမှန်တယ်မြင်းဖို့လည်းမလိုပါဘူးဘာကြောင့်လဲတဲ့အကုန်တရားကြီးပဲတရားကြီးဆိုတော့အခုညာမျိုးကြီးမှာသွားလာနေတဲ့ခရီးသွားနေတဲ့ပုဂ္ဂိုလ်တွေကအခုပြညာအထုတ်နေတဲ့ပုဂ္ဂိုလ်ဟာဒီလက်ခရီးသွားနေတာပါပဲသွားခဲ့ပုဂ္ဂိုလ်အဲ့တော့ခရီးဟာသွားနေတဲ့ပုဂ္ဂိုလ်ဟာပင်နဲ့သွားတဲ့ပုဂ္ဂိုလ်ရှိတယ်သင်္ဘောနဲ့သွားတဲ့ပုဂ္ဂိုလ်ရှိတယ်ယထာနဲ့သွားတဲ့ပုဂ္ဂိုလ်ရှိတယ်သဘင်းနဲ့သွားတဲ့ပုဂ္ဂိုလ်ရှိတယ်မြင်းနဲ့သွားတဲ့ပုဂ္ဂိုလ်ရှိတယ်စိုက်ကားနဲ့သွားတဲ့ပုဂ္ဂိုလ်ရှိတယ်ဒီစီမြင်းနဲ့စိုက်ကားရဲ့ရှိခြင်းရဲ့မောဒကာယံယထာယသမောယဒီဟာဒီကျသွားတာကဘယ်ဟာကအရင်ရောက်မလဲဥပဒေတလောလေးကနောက်လာတော့ကရံကုန်မင်္ဂလာဆုံးလေးစိတ်ကနေပြီးတော့လင်းရင်များလဲဒဝဲကိုကျွားသွားပြီဆိုတော့တဏှာကြီးကြောကြောနေနေပဲဒဝဲမျိုးလေးစိတ်ကိုရောက်သွားတယ်ဘာကြောင့်လဲလင်းများအတင်းညာလေကြလင်းများကတည်းကအဲ့ဒီတော့ရောက်တော့လေရောက်တာပဲလေလင်းနေသွားလဲပဲဒဝဲရောက်တယ်သင်္ဘောနဲ့သွားတယ်ဒဝဲရောက်ကားနဲ့သွားတယ်ဒဝဲရောက်ရထားနဲ့သွားတယ်ဒဝဲရောက်လင်းရင်ပြန်ကများနေတယ်ဥပဒေသွားတာပြောတာနော်အဲ့တော့လောကီလောကုတ်တရားနှစ်ခန္ဓာသိတယ်နဲ့ကလောကီကျောင်းမှာဗာဒီပရမလောကုတ်တရားနဲ့ပေမှာသိအဲ့တော့ခကြီးကတော့သွားနေတာပါပဲဒါကြောင့်ဘုရားကလည်းဟောတာလေဘယ်လိုဟောတာလဲအကုန်လုံးတရားကြီးပါပဲအကုန်လုံးတရားကြီးတော့ဘုရားကအသိတခါပြန်ဟောပြန်ဘယ်လိုဟောကြလဲအသိအသိဆိုတော့ဘယ်လိုသိရမှာတော့ဘုရားကတရား၆ပေါက်အာယု၆ပေါက်နဲ့အသိအသိကိုဟောတာတော့ဘုရားကဘယ်လိုဟောလဲမြင်တဲ့အပေါ်မှာလည်းအသိနဲ့မြင်ကြားတဲ့အပေါ်မှာလည်းအသိနဲ့ကြားနားတဲ့အပေါ်မှာလည်းအသိနဲ့နားသားလိုက်တဲ့ရတာအပေါ်မှာလည်းအသိနဲ့သားကြည့်လိုက်တဲ့အတွေ့အကြုံအသိနဲ့ကြည့်သိလိုက်တဲ့စိတ်ကလေးနဲ့အသိနဲ့သိယူလာတဲ့အသိနဲ့ယူပေါက်ထားတဲ့အသိနဲ့ပေါက်လှမ်းလာတဲ့အသိနဲ့လှမ်းထိုင်လာတဲ့အသီးလေးနဲ့ထိုင်အိတ်လိုက်တာလေးနဲ့အသီးလေးနဲ့အိတ်အကုန်အသီးကြီးဘုရားဟောတယ်အဲ့တော့သာလို့ဆိုလို့ရှိရင်ပြက်ဘောဟော၎င်းလျောင်းဟော၎င်းအိတ်ဟော၎င်းအသီးကြီးပဲဆိုတော့ဟောအသီးကြီးဘုရားဟောတာတော့ဘာသိကြမလဲအသီးကိုကလိုက်ပြန်ဒါတရားဓမ္မပြဦးဇင်းကစိတ်စစ်ထားတော့စိတ်ကလေးတွေကနားကြစိတ်ဟောပါဦးဇင်းကအဲ့တော့စိတ်စစ်ထားတော့စိတ်ကလေးတွေအကုန်သိအဲ့တော့အဲ့တော့ဒကာဓမ္မကျောင်းလေးတော့ကိုသဘောပေါက်ပါအောင်အဲ့တော့ဘုရားကဒကာချောက်ပေါက်ကအာရုံချောက်ပေါက်အကုန်လုံးအသိကြီးပဲအဲ့တော့တရားဟာရောတဲ့အကုန်လုံးတရားကြီးပဲတဲ့ဒကာချောက်ပေါက်အာရုံချောက်ပေါက်ဘယ်လိုဟောတာလဲဘုရားကမြင်တာလည်းတရားကြားတာလည်းတရားနားတာလည်းတရားစားတာလည်းတရားထိတာလည်းတရားသိတာလည်းတရားခြိုင်းတာလည်းတရားနားတာလည်းတရားအိတ်လိုက်တာလည်းတရားယူတာလည်းတရားပေါက်တာလည်းတရားအကုန်ပြရည်အဲ့တော့ပထမကဘာကခွဲလိုက်ကြတော့မြင်လာတဲ့အသင်္ပရမကြားလာတဲ့အတံပရမနာလာတဲ့အနာပရမသာလာတဲ့ရတာပရမထိလာတဲ့အတွေ့ပရမတိလာတဲ့ဓမ္မပရမအကုန်ပရမကြီးပဲအဲ့ဒီပရမကဘောပေါက်သွားပြီဆိုလို့ကျင်ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းသူတရားမှန်နေငါတရားမှန်နေရင်းဖို့လိုပါဘာကြောင့်လဲအရေးကြီးဆုံးအချက်ကအယုမအမမအစမမိစ္ဆာဒိဋ္ဌိပြုတ်သွားလို့အရေးကြီးပါလေ။အဲ့တော့မိစ္ဆာဒိဋ္ဌိပြုတ်မှပါလေ။အပေတကားပြစ်ကြ။အနောက်ဘောလို့ရှိရင်မိစ္ဆာဒိဋ္ဌိမှမပြုတ်လို့ရှိရင်လူထယ်သိသိလူရောက်ဖြစ်။ဘာကြောင့်လဲ။မိစ္ဆာဒိဋ္ဌိမှမပြုတ်ဘူး။အဲ့ဒီတော့အရေးကြီးဆုံးအချက်ကအခြင်းပေါ်မှာမိစ္ဆာဒိဋ္ဌိဖြစ်ဖို့။အပံပေါ်မှာမိစ္ဆာဒိဋ္ဌိဖြစ်ဖို့။အနောက်ဘောမှာမိစ္ဆာဒိဋ္ဌိဖြစ်ဖို့။ရပါဤရုပ်ပေါ်မှာမိစ္ဆာဒိဋ္ဌိဖြစ်ဖို့။အတွေ့အော်မှာမိစ္ဆာဒိဋ္ဌိပြုတ်ဖို့ဓမ္မဘောမှာမိစ္ဆာဒိဋ္ဌိပြုတ်ဖို့အဲ့ဒီမိစ္ဆာဒိဋ္ဌိပြုတ်မှာအပေတကားပြကြမယ်အပေတကားပြိမ့်မှနိဗ္ဗာန်တကားဝင်ရမယ်အဲ့ဒီတော့တရားဓမ္မများလည်းပဲအသိစိတ်ကိုဘုရားကဟောတာတော့ဒါကြောင့်မလို့တရားဆိုတာအမြင်ဘောမှာမြင်လာတဲ့သောတာပန်ဒီနိုင်ရဲ့ပညာပြောမှာပရမဘောလို့သောတာပန်ဆိုပညာပြောတာနော်တရားဓမ္မများသဘောပေါက်အောင်လို့တချို့ကပြောလို့ပြောတာရှိတယ်ဘယ်လိုပြောလို့ပြောတာရှိတယ်ကိုရထားတဲ့ကိုသိကိုသိထားတဲ့စိတ်ကြီးပြောပါဗျာတရားတော်မှာများတယ်တချို့ကတော့ပြောလို့ပြောတာရှိတယ်ဒီလိုမပြောကောင်းဘူးလို့ဒီလိုဆိုတယ်ဖခင်ကပြောတာ
ဥပ္ပတ္တိကိုသိနေတာတရားတော်မှာဗျဘယ်လိုသိနေတော့ထုတ်လိုက်ကြလဲသိတဲ့ရောဥပ္ပတ္တိဥပ္ပတ္တိထုတ်ပါတယ်ကမောဟာပါပြတာကလူတို့ကာမပဋ္ဌလွန်မြောက်သွားတဲ့ဒံတရားမတရားပုံတရားမပြောတော့ဘယ်လိုမပြောရတာတော့လဲတရားတော်မှာဒီကိုဂုံကြီးပကာဝနာကြီးလိမ့်ငယ်ကြည့်ကြပြီးတော့မပြောနဲ့ဟောဒီတစ်ချက်ကြီးဖွဲ့ဝိုက်ချင်းနဲ့ဗราဟံပြောပါပေါ်လိုက်ချင်းဒိန်ကြီးကြီးပြားပြီးမပြောဘူး။ဒါမသိရင်ရောဒီလိုတခါလာပြန်။မသိရင်ရောတဲ့။မသိရင်တော့ပြောပေါ့။လိန်ပြီးတော့ပြောရမယ်ဆိုလို့ရှိရင်အဲ့ဒါသရုတ်တိတ်ခါဘုံတဲ့။ဖခင်ကပြည့်ညံ့တာဒါလိန်ပြောမှာဆိုလို့။အဲ့ဒီတော့ဇာမက်ဖို့တရားပေါ်တဲ့ကာမတန်ကုသိုလ်ကာမပဋ္ဌာန်လွန်မြောက်သွားတဲ့ဇံတရားမေတ္တာပူတရားကိုမပြောရဘူးတဲ့။ဒိန်ကြီးကြီးပြားပြီးတော့လိန်မပြောနဲ့။လေမပြောနဲ့ဆိုလို့ရှိရင်မှန်လို့ရှိလို့ရှိရင်ပြောတော့ရောပါဖြစ်နေတယ်အလို့ဒီသိတ်ကြီးခေါ်လိုက်တော့လူတို့ဤကုသိုလ်ကာမပစ္စမြောက်တဲ့သိတ်ကြီးတော်မြောက်သွားတဲ့သိတ်ကြီးခေါ်ရင်ရောအဖြစ်ရှိမလားတဲ့မှန်တာပြောတာလေတော့မပြောလေပြောလို့ရှိရင်တော့အဲ့ဒါမှဒုက္ခဖြစ်လေမပြောဘူးအဲ့ဒီတော့တရားဓမ္မများလည်းသဘောပေါက်ဖို့ပါအခုကလောကကြီးမှာဖြစ်ဖြစ်နေတာလို့သဘာဝသဘောတရားကိုလက္ခဏာကိုပြောခြင်းလို့တရားဓမ္မများသိတ်ကြီးကိုပြောခြင်းလို့ဒါကြောင့်မို့တချို့ကတော့ဒီသိတ်ကြီးခေါ်လိုက်တဲ့အချိန်ကအာဗန္တရားဟောမေတ္တရားဟောဘုရားဟောအာသရုပ်တ္တိကဟောလို့ဒီလိုပြောနေပြောတာရှိပါလေဒါကြောင့်မို့လို့ဦးဇင်းကတရားဓမ္မကြီးကလည်းအခုဒီလိုရှိတာဆိုလို့ပြင်းဦးဇင်းကသဘောတော်ကကိုယ့်ဖို့ကိုယ်လုပ်လာတာပါလို့ကိုယ့်ဖို့ကိုယ်လုပ်လာတော့သံဃာဤအချိန်ပေါက်နောက်ပြီးဆုံးသံဃာအချိန်ကြောက်ပေါ်လို့ဒါလည်းအခုဝင်နေလာတဲ့ကြောင့်မလို့ဥပဒေကတရားငဘုံတော့တရားဟောဖို့တရားပြဖို့ဒီလိုမရှိရပါဘူးသိတယ်ကို့ဖို့ကိုလောက်လာတာသူများဖို့မပါခဲ့ပါဘူးအဲ့ဒီတော့အခုသာသနာကြီးကနောက်ပြီးဆုံးသာသနာကြီးမှာဝင်လာတဲ့အချိန်ကကြတော့ဒကာဓမ္မတွေကနေပြီးတော့အရှင်ဗျာတပည့်တော်တို့သုံးဆုံးမဩဝါဒဝိပဿနာဉာဏ်ကြီးဝိပဿနာသိတယ်ပြည့်အောင်သုံးဆုံးမဩဝါဒပေးပါဗျာဆိုပြီးတော့ဟောပင့်ဆောင်လို့လာပြီးတော့ဒကာဓမ္မများအသိဉာဏ်ကြီးကဗလာသတ်ဖြစ်တဲ့ကသိရင်သိရုံမှဖြစ်လာတဲ့စိတ်တွေဟာဖြင့်ဆုံးဆုံးမှဟောရတာပြီးပါဗျာဒီလိုဆိုအဲဘယ်နေကြီးတရားလိုက်ဟောရတယ်တော်လေးကအဲဇဝဲကပြန်လာတော့ဇဝဲမျိုးကပြန်လာရင်အဲကြောက်မှဘလောက်နားရလဲလင်းသားရဲ့ပဲနားရပြီးတော့အင်းမမျိုးကြီးကိုသွားဟောရအင်းမမျိုးကြီးကနေပြီးတော့အခုရန်ကုန်မျိုးကြီးမိုးကောင်းအဲအခုဟောရအခုမိုးကောင်းကနေပြီးတော့အခုအဲနားရပဲနားပြီးတော့မြောက်ဥက္ကလာပါဟောသုံးရဟောရအောင်မယ်ဘာကြောင့်လဲဦးဇင်းကကြောက်ကူမှအဲခေကြီးတွေလည်းရှိပါလေဝါရုံ90ဝါရုံ40ကျော်လေးဝါရုံ30ကျော်လေးအဲပြိတ္တက6ချားတဲ့ပုဂ္ဂိုလ်ကြီးတွေရှိပါလေအဲဥပဒေကလည်းပြိယာမကျွန့်ကြေပါဒီပြာတော်ကြီးတွေကနေပြီးတော့ဟေးဥပ္ပထအဲသာလုကဒီလိုဆိုတယ်အဲမေခန္ဓာကဘယ်လိုမြင်တယ်ဆိုတော့မှန်လားပါဗျာတတိတော်ခန္ဓာကနေပြီးတော့စိတ်ကြီးဖြစ်ပုံတွေဟာအတိတ်စိတ်နဲ့ပြစ္ဆုတ်ပန်စိတ်ရဲ့အနာဂတ်စိတ်ကအမြင်ပေါ်မှာလည်းအတိတ်စိတ်ပြစ္ဆုတ်ပန်စိတ်အနာဂတ်စိတ်အတ္တဘောမှာလည်းအတိတ်စိတ်ပြစ္ဆုတ်ပါစေအနာဂတ်စိတ်အနဘောမှာလည်းအတိတ်စိတ်ပြစ္ဆုတ်ပါစေအနာဂတ်စိတ်ယပါဤရုပ်ဘောမှာလည်းအတိတ်စိတ်ပြစ္ဆုတ်ပါစေအနာဂတ်စိတ်အတွေ့ရုပ်ဘောမှာလည်းအတိတ်စိတ်ပြစ္ဆုတ်ပါစေအနာဂတ်စိတ်အဲဓမ္မဘောမှာလည်းအတိတ်စိတ်ပြစ္ဆုတ်ပါစေအနာဂတ်စိတ်တတိယတော့အတိတ်စိတ်ရဲ့မရှိပါဗျာပြစ္ဆုတ်ပါစိတ်လည်းလွတ်နေပါပြီခင်ဗျာအနာဂတ်စိတ်လည်းလွတ်နေပါပြီခင်ဗျာအဲ့ဒီလိုတက္ကသိုလ်ပေါက်ကအာယုံ၆ပါးကပြန်အခြင်းရဲ့အပန်းရဲ့အနရဲ့ရပါရဲ့အတွေ့ရဲ့ဓမ္မရဲ့အဲ့ဒီတက္ကသိုလ်ပေါက်ကအာယုံ၆ပါးအတိတ်လည်းမရှိတော့ပါဘုရားအနာဂတ်လည်းမရှိတော့ပါဘုရားပြစ္ဆုတ်ပန်းလည်းမရှိတော့ပါဘုရားအတိတ်အနာဂတ်ပြစ္ဆုတ်ပန်းကာလသုံးပါးလုံးမြောက်တဲ့ဝိမုတ်ကြီးဖြစ်နေပါပြီခင်ဗျာဒီလိုပြောရတယ်ကြလို့ကိုရတာတဲ့တရားကိုပြောတာမှန်တာပြောတဲ့ဥစ္စာပဲသရုပ်သရုပ်တာသိခါပုံပြရှိသေးလားဆရာတော်ကြီးတွေကမေးလို့ပြောရဆိုရပါလေဥပဒေကဒါကြောင့်မလို့ပြဉ္ညာကရှိရဆိုတယ်နောက်ကပရမတ်သစ္စာလိုက်ဘာကြောင့်လဲဥပဒေကဘာကြောင့်လဲပြဉ္ညာကရှိရဆိုတယ်နောက်ကပရမတ်သစ္စာလိုက်တော့ဥပဒေကိုပေါ်ပြီးနေမြင်မှာသာရတန်ရှင်းလေးဆိုတာရှိပါလေသံဃာတော်အရှင်မြတ်များကြီးခေကြီးဝါကြီးတွေမှာသံဃာတော်ထောင်ဆိုတာကရှိကပြဉ္ညာကွက်ထားပါလေလို့သာရတန်ရှင်းလေးဟောသာရတန်ရှင်းလေးဆိုတဲ့ဥစ္စာကြီးသင်္ကေတလုပ်ပြီးတော့သံဃာတွေကတထောင်အောင်ကြည့်တယ်ဦးဇင်းတော့မရောက်ပါဘူးဦးဇင်းကိုလည်းအနေနဲ့ဦးဇင်းကိုနာကိုလာပြီးတော့စိုက်ပြုံးယုံကြီးကိုတကာတဲ့ကိုမတ်လက်ပြီးအကြည့်ကျေထိုးပြီးတော့အစိုးရမင်းများကနေပြီးတော့သာမန်အာရှင်းကြီးဆိုပြီးတော့လုပ်။အော်အခုကဦးဇင်းက
ရှင်းတာပြင်းတာကထွက်ပေါ်သွားပြီအခုကနောက်ကနေပြီးတော့ဥပဒေကနေပရမတ်ရှင်းရတော့ဘာလဲအသိဉာဏ်ရှင်းတာပြောတာကမ္ဘာလာဓာတ်ကြီးရဲ့အဲ့ကစိတ်ရိုက်စိတ်ယုံပါလေဖြစ်ပြနေတဲ့စိတ်ကြီးဟာကိုအဲ့ဒါသဘာဝစိတ်ဖြစ်သွားအောင်တရားပြတရားဟောတရားပြတဲ့ပုံပါဘာလဲတဲ့ကမ္ဘာလာဓာတ်ကြီးရဲ့အဲ့ကစိတ်ရိုက်စိတ်ယုံပါလေဟာဖြင့်တရားပြတဲ့ဌာနတွေဟာဘာလဲတဲ့စိတ်တရားကြီးယုံမြကမ္ဘာလာဓာတ်ကြီးရဲ့အဲ့ကဘယ်စိတ်ကြီးကိုဆုံးမပြီးနေတယ်တဲ့လောဘစိတ်ဒေါသစိတ်မောဟစိတ်အဲ့ဒီစိတ်ကြီးဆုံးမပြီးတော့ဒီစိတ်နဲ့အဲဒီစိတ်မဖြစ်အောင်လောဘစိတ်မဖြစ်အောင်ဒေါ်လာသိမ့်မဖြစ်အောင်ဘောဟာသိမ့်မဖြစ်အောင်မာမာနစိတ်တွေမဖြစ်အောင်အဲ့ဒီစိတ်တွေဟာတရားဌာနတွေမှာဒီစိတ်တွေကိုသုံးမနေပဲစိတ်အဲ့ဒါကြောင့်မို့စိတ်တစားသေးယုံစိတ်တစားသေးယုံဒီနေ့လည်းဥစ္စာတော့ကိုပါလဲအဲတန်ဃာတော်အရှင်များများ30ကျော်ဒီကြီးဝါကြီးတွေဒီကရှင်တွေယောဂီပုဂ္ဂိုလ်တွေကစိတ်တစားသေးယုံဖြစ်လို့စိတ်တွေကိုအတိတ်ကာလတုန်းကပြုဖြင့်လာတဲ့စိတ်တွေဟာကမ္ဘာလာသံဒီရဲ့တက်ကစိတ်တွေဖြစ်လာတဲ့စိတ်တွေဟာလောဘစိတ်ကေဒေါသစိတ်ကေမောဟစိတ်ကေမာနစိတ်ကေအဲ့ဒီစိတ်တွေကိုပြုပြီးပြီးတော့စိတ်တွေပြင်းနေပါလေလို့ဘာကြောင့်လဲကမ္ဘာလာသံဒီရဲ့တက်ကဒီစိတ်ဖြစ်နေတာဟုတ်ဒါကြောင့်မဘုရားကလည်းအသိဟောပါလေလို့အသိကိုဒါကြောင့်မို့တရားတော်မှာပြအဲအသိပဲဟောပါမယ်ဥပဒေခန္ဓာကိုတွေ့ထားတဲ့စိတ်တွေဖြစ်ပုံတွေဟာကိုဒီစိတ်ကလေးတွေဟာပြဘယ်လိုစိတ်ကလေးဖြစ်ပုံလဲအဲ့တော့ဘုရားကဟောတာလားစိတ်ပဲဟောပါလေအဲ့တော့စိတ်ပဲတရားဓမ္မများဟောပစ်တာအဲ့တော့ဒီကနေ့များတော့လောကီလောကုတ်ကြီးနဲ့ဌာနရှိတယ်ဒီကနေ့ဟာလောကုတ်ကြီးကဇာကွင်းကြီးပေါ့ဗျာလောကုတ်ကြီးကဇာကွင်းကြီးဒီကနေ့တော့ပြညာလို့ပြောတာတော့လောကုတ်လောကီကြိုက်တဲ့ပုဂ္ဂိုလ်လည်းလောကီဇာကွင်းသွားလောကုတ်ကြီးကဇာကွင်းကြိုက်တဲ့ပုဂ္ဂိုလ်လည်းလောကုတ်ကြီးကဇာကွင်းသွားအဲ့တော့လောကီလောကုတ်ကြီးကနှစ်ဌာနရှိတယ်အခုလည်းပဲရှင်မင်းရှင်မောင်းတို့စိန်အောင်မင်းတို့ဘိုင်စကုတ်တို့ကြတာဒါနဲ့လောကီဇာကွင်းပေါ့ရောပေါ်ရှင်မွေးဒီတခါတည်းကိုသတိကြရတယ်အခုလည်းပဲအဲတရားဌာနတရားပွဲကြီးပါပဲတရားပွဲကြီးပါလေလောကုတ်ပြန်ဇာပွဲကြီးဟုတ်ပြအဲလောကုတ်ပြန်ဇာပွဲပါပဲဒါဒီနေ့ပုံမှာအစပဲအဲ့တော့လောကုတ်ပြန်ဇာပွဲကြီးဒီနေ့အစလေးဖြစ်ပါလေလို့အဲမျက်ကျင်ကတညသပဲ့ခါတညတနေ့ငနွေနေ့၄ကဲတနေ့ငနွေနေ့ညဟောလေးဌာန၄ကြီးကိုဟောပါငားတယ်ဗျဦးတယ်ကိုဒီတန်လာမှာအရှင်ဘုရားတဲ့ကူကလောကအနိုင်ကြီးတဲ့ပုဂ္ဂိုလ်ဗျာဘာကြောင့်လဲလဲဥပဒေကတင်းငွေတွေပဲတော့အပြေးကျောင်းမှာအလို့ဒီကြီးဝါကြီးတွေတရားကပြနေရတာဟုတ်ပြနေတော့ဟောအခုဥပမာကတကယ်ပိတ်ချာဘယ်လိုပိတ်ချာလဲဆိုတော့စနေအဲတောက်ကြစနေတင်းငွေပါဆိုတော့လုပ်ရတာဟောလက်ကျော်ရရဟောတင်းငွေနဲ့နှိမ့်ခဲ့မှာတရားဝတ်တော့ဟောလေးကြီးဖြစ်တယ်ဗျာအဲဒီတော့ဥဒင်းတရားသပိသဖြစ်တော့အခုတရားသပိသဖြစ်တော့ဥဒင်းကဒီမှာရောမှာဆိုတော့အခုပြန်ပြီးတော့ဒီမှာလေးကြီးခံရအဲ့ဒါဒဂရမညရဲ့ဦးဇင်ကဒဂရမညစိတ်ကလေးတွေကိုအခုကပြောပါတော့မယ်လို့ပြောပါတော့မယ်လို့အကျင့်ငယ်ကနေပြီးတော့ဒါကြောင့်မလို့တရားဆိုတဲ့ဥစ္စာကသူတရားမှန်တယ်ငါတရားမှန်တယ်မဟုတ်ဒီလိုကောက်ပါဘူးခုနကဟောခေါ်တယ်မြေကြီးလားဆိုရင်ငါရာသီသိနေကြတာသမုတ်တရားရောက်ကြပါလားလို့သဘာဝကြပါဖို့အရေးကြီးပါတယ်လို့အဲတချို့တော့သိညာဒီတင်းတယ်ပရမသဘောမပေါက်ဘူးအဲဒါဘုရားကဘောပေါက်သွားပြီဆိုရင်ရင်းဖို့လို့တော်တာပါတင်ရလို့ပြောတာနော်တော်တာပါတော်တာပါရင်းဖို့လို့ရတာမလိုပါဘူးအဲ့တော့သရကံရင်းဖို့လို့ရတာမလိုပါဘူးအနာကအနာရံကာမတိတိသာပေသပေသတဲ့ပုဂ္ဂိုလ်ရင်းပုဂ္ဂိုလ်ရင်းရင်းဖို့လို့ရတာမလိုပါဘူးသရသောဘောကအာယုန်၆ပါးမျက်ကြီးကမျက်ကြီးတကနာတကနှာခေါင်းတကဗဇရကကိုယ်တကမနောတကတကား၆ပေါက်ကအာယုန်၆ပါးယောရှိချင်းကြည့်လေပါအာဘဝကုန်ခန်းနေတဲ့ပုဂ္ဂိုလ်ချင်းမြဲဖို့လိုပါလေလားမြဲတာကတော့ဘာပါလဲတဲ့မြဲတဲ့ပုဂ္ဂိုလ်တွေတော့မသိလို့မြဲတာပါဗျာသိရင်မမြဲပါဘူးဘာကြောင့်လဲတဲ့သောတာပန်ရင်သောတာပန်ရင်မြဲဖို့မလိုဘာကြောင့်လဲတဲ့သူလည်းပဲအယူမအမှမပြုတ်တာလေကိုယ်လည်းပဲအယူမအမှမဒိတ်မဲ့ချာဒိတ်ကြီးပြုတ်ကိုယ်ကလည်းကာမကိလေသာခေါင်းပါဒီကလည်းကာမကိလေသာခေါင်းပါဘယ်လိုမြဲလို့ဘယ်လိုပြီးလို့ခေါင်းပါဘယ်လိုမြဲလို့မဲ့ချာဒိတ်ကြီးပြုတ်ဟုတ်အမြင်ရည်အသိဉာဏ်နဲ့ပြတ်သိအဲ့တော့ဝိပဿနာယောဂီပုဂ္ဂိုလ်ကြီးစိတ်ကြီးကိုဘုရားဟောပါတယ်ဒါကြောင့်မို့အမြင်ပေါ်မှာလဲသောတာပန်ဖြစ်နိုင်တယ်အသိရှိဘုရားကအသိကြီးဟောတာအဲအခြင်းပေါ်မှာလဲစိတ်တခဏလေးနဲ့သောတာပန်ဤပေါ်နိုင်ရဲ့အတ္တပေါ်မှာလဲစိတ်တခဏလေးနဲ့သောတာပန်ဤနိုင်ရဲ့အနတ်ပေါ်မှာလဲစိတ်တခဏလေးနဲ့အနတ်ပေါ်မှာကသောတာပန်ဤနိုင်ရဲ့ယတာဤရုပ်ပေါ်မှာလဲအသိရှိကိုသိဉာဏ်ယတာဤရုပ်ပေါ်မှာလဲသောတာပန်ဤနိုင်ရဲ့အတွေ့ရုပ်ပေါ်မှာလဲစိတ်တခဏလေးနဲ့အတွေ့ရုပ်ပေါ်မှာသောတာပန်ဒီနိုင်ရဲ့ဓမ္မရုပ်ပေါ်မှာလဲအတိရှိထားပြန်ဆိုလို့ရှိရင်အတိမှန်လို့ရှိရင်ပြန်သောတာပန်ဒီနိုင်ရဲ့အတိကလည်းနှမျိုးရှိပြန်တယ်ရလောဘီအတိရဲ့လောဘုတ်ရဲ့အတိရဲ့အတိနှမျိုးဥပါဒံအတိရဲ့
ဥပါဒါန်လွတ်တဲ့အတိယခန္ဓာ၅ပါးဖြစ်နေတဲ့အတိယခန္ဓာ၅ပါးလွတ်နေတဲ့အတိယအဲ့ဒီဘုရားခန္ဓာ၅ပါးပဲဟောခန္ဓာ၅ပါးဖြစ်နေတဲ့အတိခန္ဓာ၅ပါးဥပါဒါန်ဖြစ်နေတဲ့အတိခန္ဓာ၅ပါးပေါ်မှာဥပါဒါန်ဖြစ်နေတဲ့ခန္ဓာ၅ပါးဖြစ်နေတဲ့ဥပါဒါန်ဖြစ်နေတဲ့စိတ်ကခန္ဓာ၅ပါးပေါ်မှာဖြစ်နေတဲ့စိတ်ကခန္ဓာ၅ပါးခန္ဓာ၅ပါးကိုလွတ်နေတဲ့စိတ်ကစိတ်ဖြစ်ဟောတာကိုအဲ့ဒါဒါကတော့ဗျာအခုကယောဂီတွေနည်းနည်းနဲ့ရည်ရည်လာတော့အသေးစိတ်ပြီးတော့ဟောရတော့မှာဟုတ်ကြ။အဲ့တော့ဘုရားကတော့ဦးဇင်းအကျံသာတတ်သဘောကြီးဟောတယ်။ဒီတခါကျတော့ပုံကိုယ်လေးပုံကိုယ်လေးရဲ့သိတော့ပါပြီဆိုပြီးတော့၆နဲ့၆ပါရပြီလို့၆နဲ့၆ပါရတော့အဲ့ဒီတော့မရတာခန္ဓာ၅ပါးဟောတာတော့ခန္ဓာ၅ပါးအသေးစိတ်ပြီးတော့ခန္ဓာ၅ပါးဥပါဒါဖြစ်ပုံခန္ဓာ၅ပါးမှာပရိစ္ဆာသမုပ္ပါယက်နေပုံခန္ဓာ၅ပါးအတိတ်အနာဂတ်ဖြစ်တော့ပါလွတ်နေလို့အဲ့တော့ကာလသုံးပါလွတ်မြောက်သွားလို့အဲ့ဒီစိတ်တွေကိုသိသိချာချာစိတ်ကလေးတွေကိုပြောပြပါမယ်လို့ကောကိုယ်ခန္ဓာကိုရှားတာမသိရဟုတ်ကိုယ်ခန္ဓာကိုရှားမသိပါဘူးစိတ်တွေအဲ့တော့အတိတ်ကြံတော့လည်းနည်းနည်းကြည့်ပါလေလို့အတိတ်ကငါတို့ဟာချင်းအတိတ်မှာတချို့ရှိတယ်ဒါကြောင့်လေအပြောပရမအလုပညာအပြောပညာအလုပရမဟောသဏ္ဍာန်ကကြည့်ညာစိတ်တွေဝဲနေလို့နော်အဲ့တော့ဒကာဒကမများလဲအဲကျင့်လို့ကျင့်ကြအားထုတ်နေရပါရဲ့တချို့မေးလိုက်လို့သိလို့ကျင့်ပြက်ဘယ်တော့ကြာလဲကျင့်တာအနည်းတစ်ဆယ်ရှိပါပြီ15ရက်ရှိပါပြီမေ့ကြည့်လဲလို့ကျင့်မယ်မေ့ကြည့်မေ့တာဒိဋ္ဌိတန်းလာနေဒိဋ္ဌိလည်းမပြုတ်ဘူးအဲထိုင်ရတော့ထိုင်ရပါတယ်တင်မကြီးချွတ်ကြည့်ကိုတဲ့ရောဒိဋ္ဌိလည်းမပြုတ်အပယ်လည်းမလို့ဘာကြောင့်လဲမေ့တာဒိဋ္ဌိမပြုတ်ဘူးအဲ့ဒါကြောင့်မလို့အပြောပြင်းများအလုပ်ပရမအပြောပရမအလုပ်ပညာအဲ့တော့အပြောပညာအလုပ်ပရမသဘောကလည်းနောက်သိကြီးခွဲအပြောကပရမအလုပ်ပညာအပြောပရမအလုပ်ပညာတည်းကတော့နေပါမယ်တော့ရအောင်ဒိဋ္ဌိတည်းမပြုအပြောပညာအလုပ်ပရမအဲ့ဒါကပါလေဒိဋ္ဌိပြုမယ်အဲသဘောပေါက်အဲ့တော့အပြောပညာအလုပ်ပရမအပြောပရမအလုပ်ပညာပညာကဘယ်ဟာလဲအပြောကတော့ ਪਰ မတ်ပဲ ਪਰ မတ်ပြောလိုက်တာအလုံးကြတော့ပညာကြီးဘယ်လိုပညာလဲတဲ့ဒိဋ္ဌိမပြုတ်တာပြောတာနော်အဲ့ဒီတော့အပြောကတော့ ਪਰ မတ်ကတော့သဘောကိုဘယ်လိုပြောလိုက်တယ်တဲ့ဝါရောယုတ်မြင်တာအသိယုတ်ကြားတာအသံယုတ်နာနာအနာယုတ်စားလိုက်တာရတာယုတ်ထိလိုက်တာအတွေ့ယုတ်ပြီးလိုက်တာဓမ္မယုတ်အဲ့ဒါပါလေအပြောပရမအပြောပရမမမမူလာမမအဲ့တော့အပြောပရမကရှုလိုက်တဲ့စိတ်သာကြတော့ယုံနာရှုသလားမရှုဘူးဘယ်လိုရှုလိုက်လဲအပြောပရမအလုပ်ကျင့်ရကဘယ်လိုရှုလဲရှုဖို့နေတော့အဲ့တော့အပြောတော့ပရမပဲအလုပ်ကြတော့ကျင့်ရကြည့်တယ်ဘာလို့ကျင့်ရကြည့်ဖြစ်လဲအပြောပညာအလုပ္ပရမအပြောပညာကဘာလဲတဲ့ဝေဒနာရှုတာပေါ့ဝေဒနာရှုလိုက်တော့အလုပ်ကြတော့ဘာလဲတဲ့ပရမရှုပရမအယုံပြုဒါကြောင့်မို့ဘုရားကဟောတာခန္ဓာ၅ပါးဟာဘာရှုလဲခန္ဓာ၅ပါးလို့ဘုရားဟောရုပ်ပဲခန္ဓာဝေဒနာခန္ဓာသင်္ခေခန္ဓာသင်္ခါရတဲ့ခန္ဓာဝိညာဉ်နဲ့ခန္ဓာနာခန္ဓာ၄ပါးယုတ်တရားခန္ဓာ၅ပါးဘယ်ခန္ဓာတွေကိုရှုတယ်ယူပက်ခန္ဓာကိုရှုတာဝေဒနာခန္ဓာကိုရှုတာသင်္ခေခန္ဓာကိုရှုတာသင်္ခါရခန္ဓာကိုရှုတာဝိညာဉ်ဉာဏ်ရှုတာနာခန္ဓာ၄ပါးဘယ်ခန္ဓာကိုရှုယူပက်ခန္ဓာရှုဝေဒနာရှုခန္ဓာ၅ပါးတဘာဝကိုရှုလိုက်ရင်ပြည့်ရပရမတ်ပေါ့နာခန္ဓာ၄ပါးတဘာဝမှာမရှုလို့ရှိရင်ဒီနေ့ဒီရှုနေလို့ကတော့မရပါဘူးဒါကြောင့်မလို့အပြောပရမအလုပ်ပြညာအပြောပရမကတော့ပြောတာကတော့ပရမပဲအလုပ်ကြတော့ပြည့်ရစီဖြစ်တယ်ဘယ်လိုရှုနေလဲအပြောပရမအလုပ်ပြညာကရှုလိုက်တဲ့ခြင်းကဝေဒနာတစ်ခုပေါ်လာနောက်ကြတော့မှစိတ်ကြီးကပြန်ခွဲအမှန်တရားအမှားတရားစိတ်ကြီးကမထာလားအဲ့တော့ရှုလိုက်တဲ့ခြင်းကမှကတော့ဘုရားကဟောတာပမထကတော့40ရှိပမထ40ရှိတော့ပေါက်တော့တစ်ခုပါလေ
်အမှတ်တာကြိုက်လာလောက်ကြတာပဲအဲ့တော့ဘယ်ကတချို့ကတော့ငယ်လေးယူတယ်တချို့ကတော့နာတိနေယူတယ်တချို့ကတော့ဘိုက်ယူတယ်တချို့ကတော့ခြေထောက်ကိုယူတယ်သမထလာတယ်ယူလိုက်တာအဲလောက်ကြတော့စိတ်ကလေးပြောင်းသွားလို့အရေးကြီးမပြောင်းလို့ရှိရင်တော့မရဘူးသမထအရေးကြီးဘာကြောင့်လဲပြင်းနေအဲ့ဒီတော့အပြောပရမအလုပ်ပြင်းရကပြောတော့ပရမပဲရှုလိုက်တဲ့အချိန်ခါကျတော့ဓာတိလေးပါလက္ခဏာသဘာဝပေါ်လာတဲ့အချိန်ခါကျဘယ်လိုရှုလိုက်လဲအပြောကတော့ပရမကိုပြောရှုကဓာတိလေးပါပေါ်လာတဲ့အချိန်ခါကျတော့ဘယ်လိုရှုလဲပထဝီအာဘောတေသောဝါရောဓာတိလေးပါရှိဒီဓာတိလေးပါကလည်းပဲဖောက်ပြန်တဲ့ရုပ်ဝေဒနာကြီးဘုရားဟောနောက်ဝေဒနာကြီးလေအဲ့တော့ဓာတိလေးပါဤဖောက်ပြန်မြင်ရုပ်ဝေဒနာကြီးကိုဘုရားကအေးစီချာချာအထင်ရှားကြီးဟောပါလေပါနဲ့အပြောကြတော့ပရမတ်ကိုပြောတယ်ရှုတာကြတော့ဘယ်လိုရှုလိုက်လဲဓာတိလေးပါပေါ်လာတော့တိနာကြီးပေါ်တော့တိနာကြီးကိုသိတယ်တိနာကြီးကိုရှုတယ်အဲ့ဒါပါလေပြောတော့တော့ပရမတ်ကတော့ပြောရတယ်ရှုတာကတော့ပြည့်နေရှုဘာကြောင့်လဲအပြောပရမတ်အလုပ်ပြည့်ရရှုတယ်ဆိုတော့ဘာလဲတင်တာပေါ်တော့တင်တယ်လို့ရှုတယ်တောင်းတာပေါ်တော့တောင်းတယ်လို့သိတယ်တောင်းတယ်လို့ရှုတယ်ထုံတာပေါ်တော့ထုံတယ်လို့သိတယ်ထုံတယ်လို့ရှုတယ်ကျင်တာပေါ်တော့ကျင်တယ်လို့သိတယ်ကျင်တယ်လို့ရှုတယ်အောင်လာတာပေါ်တော့အောင်တယ်လို့သိတယ်အောင်တယ်လို့ရှုတယ်ကြိုက်လာတာပေါ်တော့ကြိုက်တယ်လို့သိတယ်ကြိုက်တယ်လို့ရှုတယ်ကြက်တာပေါ်တော့ကြက်တယ်လို့သိတယ်ကြက်တယ်လို့ရှုတယ်ချွေးရည်ကြိုကြလာတာပေါ်တော့ချွေးရည်ကြိုကြလာတာလို့ပြီးတယ်ချွေးရည်ကြိုကြလာတာလို့ယူရအဲဒါထတာထလိုက်တော့ထတာပေါ်တော့ထတယ်လို့ပြီးတယ်လှမ်းတာပေါ်တော့လှမ်းတယ်လို့ပြီးတယ်လှမ်းတာကြီးကိုယူတယ်ဘုရားကတော့အလုံးနာကိုယူရမယ်တဲ့အကြောင်းနဲ့အကျိုးပဲတဲ့ဘုရားကဒီလိုဟောတယ်အခုတော့အပြောပရမအလုပ်ကြီးနဲ့ဖြစ်နေလို့ဒါကြောင့်မို့တက္ကရာကမဒီစိတ်ကြီးကိုသိဖို့ဒါကအပြောပရမအလုပညာကျုပ်ပုံလေဒါကြောင့်မို့ဒီအပြောပရမအလုပညာကတော့တင်းနာပေါ်တင်းနယ်လို့ရှုလိုက်ပြီဆိုလို့ချင်းတင်းနယ်ဟာကြီးကိုဥပါဒခန္ဓာ၅ပါးဖြစ်ပုံလေဘာကြောင့်လဲသူကမာလာတန်းပြည့်တယ်ကလည်းတင်းနာလည်းသိတယ်တယ်တောင်းနာလည်းသိတယ်တယ်ထုံနာလည်းသိတယ်တယ်အောက်နာလည်းသိတယ်တယ်ကြက်ထားလည်းသိတယ်တယ်ချွေးရင်ရောကြလာတာလည်းသိတယ်တယ်ပူတာလည်းသိရတယ်အေးတာလည်းသိရတယ်လှုပ်တာလည်းသိရတယ်မောတာလည်းသိရတယ်ရတာလည်းသိရတယ်ဒါကြီးအတိတ်ကလာတယ်သိတယ်အတိတ်ကလာတယ်ကသိရတယ်အခုလည်းပြစ်စုံပန်ဒါလည်းပြန်သိတယ်အဲ့လိုအတိတ်ကလာလဲသိနေတောင်းနေထုံနေကျင်းနေအောင်းနေပူတယ်အေးတယ်လှုပ်တယ်ညွှန်တယ်အတိတ်ကလည်းသိရတယ်အခုလည်းပြစ်စုံပန်ယုံနာကိုဘုရားကရှုပါမယ်ဆိုတော့အခုယုံနာမရှုဘဲနဲ့တင်းတယ်လို့ရှုတယ်တောင်းတယ်လို့ရှုတယ်ဘာသူသိနေအတိတ်ကရှုနေပဲအတိတ်ကသိနေပဲဘယ်မှာလှုပ်လဲမလို့ပါဒါကြောင့်လေအတိတ်ကလည်းပူတယ်အေးတယ်လှုပ်တယ်ကြွတယ်ကြိုက်တယ်ဖွားတယ်မြင်တယ်ဒီလိုအတိတ်ကလည်းမြင်ခဲ့တယ်ဒါကြောင့်ငါမြင်တယ်ငါကြည့်တယ်ငါကြားတာကငါနားတာကငါစားတာကငါကြည့်တာကငါသိတာကငါဖွားတာကတဏှာကဆွဲလာခဲ့ဆွဲလာတဲ့အဆွဲအဲ့ဒီတော့အဆွဲတွေဟာဒီဆွဲတွေကအတိတ်ကလည်းဆွဲလာခဲ့အခုပြစ်စုံပါတရားထိုင်လိုက်တဲ့အချိန်ခါကြာကြတော့လေဒီလိုပဲပြန်ပြီးအတိတ်စိတ်ပဲပြန်ပြီးသိမယ်ဆိုလို့ရှိရင်ဘာသူကြီးလဲတရားမထိုင်တာကောင်းလေအပြင်မှပြန်ပြီးတော့ပရိစ္ဆေသမုပ္ပါဒ်ဖြစ်နေပြန်ပြီဥပါဒာဤခန္ဓာ၅ပါးဖြစ်ကုန်ပြန်ပြီဘာကြောင့်လဲတဲ့တင်းတဲ့အပေါ်မှာတင်းတယ်လို့ပြီးလိုက်ရဲ့ဥပါဒာခန္ဓာ၅ပါးဖြစ်ကုန်ပြီအဲယာကစိတ်ကဲဒေါသစိတ်ကဲမောဟစိတ်ကဲအဲ့ဒီယာကခန္ဓာ၅ပါးဖြစ်တယ်ဒေါသခန္ဓာ၅ပါးဖြစ်တယ်မောဟဤခန္ဓာ၅ပါးဖြစ်ကုန်ပြီဒီစိတ်ကဒီစိတ်ကခန္ဓာလေးတဲ့ညာလိုက်တဲ့စိတ်တွေဟာမကြည့်တွက်နိုင်ဘူးနတ်စိတ်ကနာလေးနဲ့ရုပ်ရှင်ကတော့နံကလေးသမိုင်းကိုဘုရားဟောတာဒီစိတ်ကြီးဟာစိတ်ကြီးကိုသိသိကြကြဘဘောက်အောင်ကြည့်လိုက်လို့ရှိလို့ရှိရင်ပြန်အနံကြောက်ပြကောက်ပါလေ။ဘာကြောင့်လဲတဲ့။ခန္ဓာ၅ပါးဖြစ်ပေါ်ဒီပေါ်မှာအပြောပရမအလုအပြောပရမအလုပြင်းရရှုပုံလေးဟာဖြင့်ဦးဇင်းကဘာကြောင့်လဲတဲ့။စိတ်တတဖြည့်ရုံကြီးကိုစိတ်ကြီးပြင်းမိတာပါဗျာ။ဒိဋ္ဌိပြောင်းအောင်လို့အဲဒီတော့ဒကာကမာဗျာလည်းအတိတ်ကာလတုန်းကရှုလာတဲ့သိလာတဲ့အသိတရားဘယ်လိုသိလာသလဲဒကာဒကာမများမြင်တဲ့အမြင်တွေကြားလိုက်တဲ့အကြာတွေနားနဲ့အနာတွေသားတဲ့အစာတွေသိတဲ့အသိတွေနားမြင်တယ်လို့သိတယ်ငါကြားတယ်လို့သိတယ်ငါများတယ်လို့သိတယ်ငါသားတယ်လို့သိတယ်ငါကြည့်တယ်လို့သိတယ်
ငါသိတယ်လို့သိတယ်ငါလမ်းတယ်ငါသွားတယ်ငါယူတယ်ငါပေါက်တယ်ဒါရီသိတာအခုလည်းပဲတရားထိုင်လိုက်တဲ့အချိန်ကငါမြင်တယ်ငါသိတယ်ငါငါညာတယ်ငါသွားတယ်ငါထိတယ်ငါသိတယ်ငါအိတ်တယ်ငါထိုင်တယ်ငါသွားတယ်ဆိုဒီလိုပဲသိသေးပြီးကြသေးသလားဒီလိုသိလို့ရှိရဲ့အတိတ်ကသိတဲ့အသည်မျိုးဖြစ်နေပြီဘာကြောင့်လဲအတိတ်ကလည်းဒီလိုသိခဲ့ပြီအခုပြစ္ဆုတ်ကံကာလလည်းဒီလိုသိခဲ့ပြီသိနေကြပြီဒီလိုသိနေလို့ရှိလို့ရှိရဲ့ဗျာတရားဒကမများဒိဋ္ဌိပြုတ်ပါမလားအတိတ်ကလည်းပဲသိခဲ့တဲ့အခုပြစ္ဆုတ်ပံကာလနဲ့တင်းနာပေါ်လို့တင်းတယ်လို့သိလိုက်တယ်တောက်နာပေါ်လို့တောက်တယ်လို့သိလိုက်တယ်ထုံနာပေါ်လို့ထုံတယ်လို့သိလိုက်တယ်ဓာတ်ကြီးတွေပါပေါ်လာတယ်ပေါ်လာတယ်ဒီအတိတ်ဆိုလို့ရှိရဲ့အခုပြစ္ဆုတ်ပံအတိတ်ကအတိမျိုးသိမယ်ဆိုရင်အနာဂတ်ကြာပြန်လာဒီလိုပဲသိအောင်မယ်အတိတ်ကလည်းသိခဲ့တဲ့အခုပြစ္ဆုတ်ပံလည်းဒီဟာပဲသိသေးတယ်အနာဂတ်လည်းဒီလိုပဲသိအောင်မယ်ဒါကနေပါရောအတိတ်ကအတိတ်ကိုလည်းလွတ်ပါမှာအခုပြစ္ဆုတ်ပန်းစိတ်ကိုလည်းလွတ်ပါမှာအနာဂတ်စိတ်ကိုလည်းလွတ်ပါမှာအဲဒီလိုကာလသုံးပါးကိုလွတ်ရောက်သွားပြီဆိုရင်ဝိမုတ်တိဖြစ်သွားလိမ့်မယ်ဒီလိုမှကာလသုံးပါးမှာမလွတ်တဲ့ပုဂ္ဂိုလ်မှန်တော်များတော့အတိတ်လိုပဲပြန်ပြီးတော့အတိတ်ကလည်းတင်နာပေါ်တင်းတယ်လို့သိခဲ့တဲ့အခုပြစ္ဆုတ်ပန်းတရားထိုင်လိုက်တဲ့အချိန်ကတင်နာပေါ်သိကြပြီတင်းတယ်လို့သိကြပြီအတိတ်ကလာတော့တောင်းနာပေါ်တောင်းတယ်လို့အခုပြစ္ဆုတ်ပန်းသိကြပြီအတိတ်ကလည်းဒါပဲသိခဲ့တဲ့အခုပြစ္ဆုတ်ပံလည်းဒါသိတယ်အနာဂတ်လည်းဒါပဲသိအောင်ပဲအဲ့ဒါပါလေအပြောပရမအလုပ်ပြည့်တဲ့အဖြစ်တယ်အပြောကတော့ပရမပဲပရမတော့ဝါယောတပထဝီတအာဘောတကျေသောတဝါယောတဆိုတာတောင်းတဲ့သဘောကံတဲ့သဘောအဲဒါဒီကိုသဘောပြောလိုက်တော့အပြောကတော့ပရမဖြစ်အလုပ်ကတော့ဘယ်လိုအလုပ်လဲအလုပ်ကြတော့ပညာကြီးရှုနေပြီဘယ်လိုကြည့်လဲတင်းနာပေါ်တော့တင်းတယ်လို့ရှုလိုက်တယ်တောင်းနာပေါ်တော့တောင်းတယ်လို့ရှုလိုက်တယ်ထုံနာပေါ်တော့ထုံတယ်လို့ရှုလိုက်တယ်ပူနာပေါ်တော့ပူတယ်လို့ရှုလိုက်တယ်အေးဓာပေါ်တော့အေးတယ်လို့ရှုလိုက်တယ်ကြိုက်ဓာပေါ်တော့ကြိုက်တယ်လို့ရှုလိုက်တယ်ကြက်လာဓာပေါ်တော့ကြက်တယ်လို့ရှုလိုက်တယ်ယူစီးဓာပေါ်တော့ယူစီးတယ်လို့ရှုလိုက်တယ်မျက်စီနဲ့မြင်လာဓာပေါ်တော့မြင်တာကြီးရှုလိုက်တယ်အပန်းတစ်ခုပေါ်လာတော့ကြာတာကြီးရှုလိုက်ကြအနတ်တစ်ခုပေါ်လာတော့နှာခေါင်းနာနာကြီးကိုရှုလိုက်ကြရပါဤရုပ်ပေါ်လာတော့ရပါဤရုပ်ကိုအဲနာအကြောင်းကိုမရှုလိုက်ပါပဲနဲ့အဲစားတာကြီးကိုရှုလိုက်ကြအဲ့ဒါပါလေတဲ့အပြောကတော့ပရမအလုတ်ကတော့ပညာကြီးဖြစ်နေပြီအပြောပရမအလုတ်ပညာကြီးဖြစ်လို့ဘယ်တော့မှသိဘူးအဲ့ဒါပါလေအပြောပရမအလုတ်ပြည့်ရပါအဲ့ဒီလိုဆိုရင်ဒိဋ္ဌိပြပါဒီကနေ့ဆက်ဆက်ကြဒီအသိပဲရှိတော့ပါဒီကနေ့ဆက်ဆက်ကြပြီဆိုရင်တင်လာကြီးပေါ်တော့တင်းတယ်တင်းတယ်ဆိုရင်ဝေဒနာကနာကုနေပြီဝေဒနာမှာဥပါဒံဖြစ်နေပြီဝေဒနာမှာမခံစားခြင်းနဲ့ဒေါသစိတ်တွေဖြစ်ကုန်ပြီစိတ်ကြည့်အောင်အဲအဲ့ဒါတော့ပါဘယ်တော့မလို့ဘာလဲအပြောပရမအလုပ်ပြင်းရဖြစ်တယ်အဲ့ဒါအပြောပရမအလုပ်ပါတော့ပြင်းရဖြစ်တယ်ဒါတော့ဒီကနေ့ဆက်ဆက်အခုလာရောက်တဲ့ဒကာကမကြီးဓာတ်ကြီးတွေပါတော့ကဘာမှသတ်ပါလိမ့်မယ်ဒီတတိယဝါဤသဘာဝတရားတွေကဘုရားကဘာဟောတာလဲတဲ့ယုတ်ဤသဘောတဲ့နာဤသဘောတဲ့ခန္ဓာဤသဘောတဲ့အာရဏဤသဘောတဲ့သစ္စာဤသဘောတဲ့ဘုရားဟောတာအဲ့တော့ဒီရောက်တဲ့ဒီနာဘယ်ခန္ဓာကိုရှုတယ်လဲယုတ်ပဲခန္ဓာကိုရှုတာဝေဒနာခန္ဓာကိုရှုတာသင်္ညေခန္ဓာကိုရှုတာသင်္ခါရခန္ဓာကိုရှုတာဝိညာဏကိုရှုတာအဲ့တော့ရှုဖို့ပဲခန္ဓာသဘာဝရှုလို့ရှင်ခန္ဓာသဘာဝကိုထောက်ပါမည်ဆိုရင်နိဗ္ဗာန်ဘောပါလေဝေဒနာခန္ဓာရှုရင်ဝေဒနာဣတ္တခန္ဓာသဘာဝပါမြင်ရထောက်ပါမည်ဆိုရင်နိဗ္ဗာန်ဘောပါယူပက်ခန္ဓာရှုတဲ့ကြံလဲသဘောပေါက်ပါဒီလိုကမရှုကြဘူးဆိုလို့ရှိရင်နာခန္ဓာ၄ပါးရှုတရားခန္ဓာ၅ပါးလို့ဘုရားဟောတယ်ခန္ဓာ၅ပါးသဘာဝမှာမရှုဘူးလို့သိရင်တင်နာကြီးရှုမယ်တောင်းနာကြီးရှုမယ်မြင်နာကြီးရှုမယ်ကြားနာကြီးရှုမယ်ဆိုရင်အဲချင်းသေးပြီဘာကြောင့်လဲမြင်တဲ့အချိန်ခါမှာအဲခန္ဓာ၅ပါးယုံနာတရားပြတ်တော်လဲဆိုလို့ရှိရင်ခန္ဓာ၅ပါးကိုလည်းမသိယုံနာတရားကိုလည်းမသိနာဣအာယုံရောက်ဖြစ်နေတဲ့ဥပါဒံခန္ဓာတွေကိုလည်းမသိသေတာကြီးဆဲဆဲကြပြီဆိုရင်အကြောင်းအာရုံသွားတိုက်ခိုက်တော်မယ်ဂရိကလာတော့မယ်ငဘုံကမြင်တာကြီးရှုတယ်ကြားတာကြီးကိုရှုတယ်နာနာကြီးကိုရှုတယ်စားတာကြီးကိုရှုတယ်ထိတာကြီးကိုရှုတယ်သွားတာကြီးကိုရှုတယ်ပူရာကြီးကိုရှုတယ်၊ကြိုက်တာကြီးကိုရှုတယ်၊အောက်နာကြီးကိုရှုတယ်၊ကြက်ခါကြီးကိုရှုတယ်။ဒါကြီးကိုရှုတာတော့ဒီကနေ့သိစိတ်ကြတော့ခန္ဓာ၅ပါးယုံနာ၅ပါးပြတ်တော့မယ်ဆိုတော့နွားကြီးပေါ်လာတယ်။နွားကြီးပေါ်လာတော့ဘယ်လိုလုပ်ရှု။နွားကြီးပေါ်လို့နွားကြီးပေါ်လာတော့မြင်းနဲ့လည်းပြီးတော့ရှုကြမလား။ခွေးသားကြီးဝက်သားကြီးကြားပါပြီ။ခွေးသားဝက်သားကြားပါပြီဆိုကြားတယ်ကြားတယ်ကစိတ်ကဒီလိုရှုလိုက်ကြမလား။အဲဒီလိုများ
ကျူလိုက်ပြီဆိုရင်ကျင်းသေးပြီဘာကျင်းသေးသလားကြာအပယ်လေးပါးလေးပဲထောက်ပြီးတော့မိုးကိုကြောထိုင်ရတော့မယ်သာမှတ်တော့ဘာကြောင့်လဲမရှိတိုင်းကျူလိုက်ပြီပြညာတရားကြီးကိုကျူလိုက်ရှိတဲ့သဘာဝအကြောင်းကိုမသတ်ဘူးအကြောင်းသတ်တရားအကျိုးသတ်တရားအကြောင်းကိုသတ်မှအကျိုးရပါဘူးအခုတော့အကြောင်းကိုမသတ်ဘူးအကျိုးကြီးရှုတာအကျိုးကြီးရှုတာတော့တော့ကြာကြာဒီအကျိုးတရားကြီးကဒီရုပ်နဲ့ဒီကြာဟာဖြစ်နေတဲ့ရုပ်နာအကျိုးတရားကြီးကြီးကဒီအကျိုးတရားကြီးကဓမ္မတော်တဲ့ဘုရားဟောတာဓမ္မတော်သူသဘောနဲ့သူပြောတာအတိတ်ကအကြောင်းကြောင့်ဖြစ်ဆုံးမှာအကျိုးတရားလုံနာခန္ဓာ၅ပါးဖြစ်နေတယ်ဒီခန္ဓာ၅ပါးဖြစ်နေတဲ့ဟာအကျိုးတရားတဲ့အကြောင်းကိုသတ်ရပြီလေအကြောင်းကိုသတ်မှဒီခန္ဓာ၅ပါးရပ်သွားမယ်လေဘယ်အကြောင်းကိုသတ်ရမလဲတဲ့နာအကြောင်းရုပ်ကအကျိုးရုပ်ကအကြောင်းနာမအကျိုးနာအကြောင်းရုပ်အကျိုးကဘယ်ဟာလဲနာအကြောင်းရုပ်အကျိုးကနာကအကြောင်းတရားရုပ်ကအကျိုးတရားနာကအကြောင်းရုပ်ကအကျိုးတရားနာကရုပ်ကအကြောင်းနာကအကျိုးဟောအကြောင်းအကျိုးဖြစ်နေတဲ့ရုပ်နာဓမ္မသဘောလေးတဲ့အဲဒီတော့ဓမ္မသဘောလေးဖြစ်နေပြီတဲ့တချို့ပြောနေပြောတာရှိတယ်သူကလည်းမသိဘူးလားတဲ့ရုပ်နာပညာလေးတော့သိကြပါရဲ့ဗျာဖရာကတော့ဟောထားတယ်ရုပ်ကိုပိုက်ချပြရမယ်နာကိုပိုက်ချပြရမယ်တဲ့ရုပ်နာကိုလည်းကြွဲရမယ်တဲ့စိတ်ကြီးစိတ်ကြီးဘယ်လိုစိတ်ကြီးသိရမလဲရုပ်ကိုပိုက်ချတဲ့စိတ်နာကိုပိုက်ချတဲ့စိတ်ရုပ်နာကပါကြွဲသွားတဲ့စိတ်ရုပ်နာကပါတော့သွားတဲ့စိတ်ရုံဏပါပေါ်မှာဖြစ်နေတဲ့စိတ်ရုံဏပါကိုလွတ်သွားတဲ့စိတ်အတိတ်စိတ်ကြည့်တော့ပါစိတ်အနာဂတ်စိတ်အဲကာလသုံးပါးစိတ်လွတ်မြောက်သွားတဲ့စိတ်ဒီစိတ်တွေကိုသိရဒါကြောင့်ဘုရားကဟောတာလားဥပဒေလို့ဉာဏ်ကြီးနေမသိပါဘူးဘာလဲဟောဥဒ္ဓဘယဏဘယ်ကညာဘယဏညာဆိုတာအဲ့ဒါကဘုရားအဋ္ဌိကြီးကတုတ်တုတ်သိရဖို့ဘုရားကတော့သူကသိထားတာအတုလားအတုမရှိပပ္ပိဋ္ဌရှင်ဉာဏ်တော်ရတာလေဘုရားဥပဒေလို့သိထားတဲ့စိတ်တွေကတော့ဘာသိထားလဲခန္ဓာမို့ဘုရားကတော့မသိဘူးခန္ဓာကကြာထားတဲ့စိတ်တွေကတော့ဘယ်လိုသိတာလဲတဲ့ရုပ်ကိုပိုင်းခြားတဲ့သိတဲ့စိတ်ကလေးနာမ်ကိုပိုင်းခြားပြီးသိတဲ့စိတ်ကလေးယုံနာနှစ်ပါးပေါ်ဖြစ်နေတဲ့စိတ်ကလေးယုံနာနှစ်ပါးကိုလွတ်သွားတဲ့စိတ်ကလေးအဲယုံနာနှစ်ပါးပေါ်ကလွတ်သွားပြီးတော့အဲဖြစ်နေတဲ့စိတ်လွတ်သွားတဲ့စိတ်ကလေးသိကလိုက်တဲ့စိတ်ကလေးယုံနာနှစ်ပါးကိုအစွန်းနှစ်ပါးယုံစွန်းနာစွန်းကာလဘောမှာလွတ်ရောက်သွားတဲ့ပြင်းဆုံးအမြင်တဲ့စိတ်ကလေးအဲ့ဒီလိုစိတ်တွေကိုသိရဒါမှသာလေအဘယ်တကားပြည်လေးပါတကားပေါ်ညာဒီလိုမှမသိလို့ရှင်တချို့လည်းမသိဘူးလားတဲ့ဘူးလည်းမသိတာပေါ့ဘယ်လိုသိလဲအဲရုပ်နာကိုမြင်လာလို့သိတာလားဒီလိုပဲပြောလို့ပြောတာကြည့်ရုပ်စိတ်နာစိတ်ဘုရားကမြင်ရမယ်လို့ပြောတယ်ရုပ်စိတ်နာစိတ်ကိုသိလို့ရှင်အပြည့်တော့ပါလေရုပ်စိတ်နာစိတ်မှမသိလို့ရှိရင်ပညာရုပ်နာကတော့ဥပ္ပဒေလို့လည်းအတိတ်ကတော့မသိခဲ့ပါဘူးဘာကြောင့်လဲဆရာအမေပြပါလေကဘယ်လိုပြောလဲတဲ့ဒီတဲ့မင်းလက္ခဏာ၃ပါးပရိစိတ်ပေါ့ကွာနေလို့ဘယ်လိုသိခဲ့လဲအနိစ္စဒုက္ခအနတ္တအမေရတဲ့ဟောကြတာအဲ့ဒါအနိစ္စဒုက္ခအနတ္တအမေတွေကသင်ပြီးတော့ဒါပဲသင်နေတာဘယ်ဟုတ်မလဲပညာကြီးအနိစ္စဒုက္ခအနတ္တမိဘတွေသင်ပြီးမသိတာအခုလည်းမသိဘူးလားလည်းသိတယ်အနိစ္စဒုက္ခအနတ္တအခုသဘာဝဘုရားသိတဲ့လက္ခဏာသဘာဝသာမြင်ရဟောတရားလေးကိုသိလာတော့ကိုယ်ဟာဒီကမဟုတ်တာကြီးဖြစ်အမေသင်ထားတဲ့စိတ်ကအမေသင်ထားတဲ့စိတ်ကပါလေအနိစ္စဒုက္ခအနတ္တဓာတိကြတယ်ဩပညာအနိစ္စပညာဒုက္ခပညာအနတ္တဓာတိခန္ဓာကလက္ခဏာတော့ပါမြင်ကြသဘောတရားလက္ခဏာကိုသိရမယ်လို့ဗျာဟောတယ်ဘယ်လိုလက္ခဏာကိုသိရမှာလဲတဲ့နာမ်ဤလက္ခဏာယုတ်ဤလက္ခဏာအဘူဘဤလက္ခဏာဒီခန္ဓာကြီးကပါလေလက္ခဏာ၃ပါးပဲရှိအဲ့ဒါသုံးသိနေတာတော့အနိစ္စဒုက္ခအနတ္တဒီလက္ခဏာကြီးဥပ္ပဒေလို့သိထားတာကတော့ဖယားအလိုတော်ကြလက္ခဏာကိုသိတာဘယ်လိုသိတာလဲဒီခန္ဓာကိုသုံးသပ်လိုက်တော့နာဤလက္ခဏာယုတ်ဤလက္ခဏာအတုဘဤလက္ခဏာအဲ့ဒီလက္ခဏာ၃ပါးကိုဖယားသဘောကျတဲ့လက္ခဏာကိုသိတာအဲ့ဒီလိုသဘောကျတဲ့လက္ခဏာကိုသိလိုက်တော့နာဤလက္ခဏာသဘောတစ်ခုပေါက်သွားပြီဆိုလို့ချင်းနာမခန္ဓာပေါက်သွားပြီမယ်အဲယုတ်ဤလက္ခဏာပေါက်သွားပြီဆိုရင်ဝေရဏခန္ဓာကိုတစ်ခုပေါက်သွားပြီဆိုရင်နိဗ္ဗာန်ရကြနိုင်မယ်ယုပက္ခန္ဓာတခုနဲ့ပေါက်ပါပြီဆိုရင်နိဗ္ဗာန်မျက်မှောက်ပြုလိုက်နေမယ်။သင်ရခန္ဓာပေါက်ပြီဆိုလို့ကျင်တဲ့နိဗ္ဗာန်မျက်မှောက်ပြုလိုက်နေချုပ်ဖို့ကလိုရေး။အဲ့တော့ခန္ဓာ၅ပါးကိုဘုရားကဟောတာ။ဟောတာတော့ကိုယ်ရင်းတို့သိထားတဲ့အတိကဘုရားအလိုတော်ကြလက္ခဏာကိုသိတာ။ဘယ်လိုသိတာခန္ဓာကိုရှားလိုက်တော့နာဣလက္ခဏာသဘောအာမြင်ရ။ရုပ်ဣလက္ခဏာသဘောအာမြင်ရ။အဥပါဣလက္ခဏာအာမြင်ရသဘောဝအဲ့ဒါတချို့ပြောနေကြတာရှိတယ်ဗျဘယ်လိုပြောရလဲဒီသိဘူးကဘယ်လိုပါလိမ့်မယ်သိဘူးကပြည့်ညက်ကြည့်ပါကွာလို့ပါပရမတ်ကိုလည်းမသိဘူးအဲ့လိုပြည့်ညက်ကြည့်ပါဆိုတော့ဘုရားကတော့ဟောတာလေ
မြင်တာပရမကြားတာပရမအခင်ပရမမြင်တာလည်းအခင်ပရမကြားတာအတံပရမနာနာလည်းအနာပရမစားတာလည်းကြားတာပရမထိတာလည်းအတုပရမထိတာလည်းဓမ္မပရမမြင်တာလည်းတရားကြားတာလည်းတရားနာနာလည်းတရားစားတာလည်းတရားထိတာလည်းတရားသိတာလည်းတရားအကုန်တရားယူအကုန်ပရမယူခဲ့တယ်မရှိတာကြီးကိုသွားပြီးမြင်တော့ပြင်းနေပြီးခင်တယ်မရှိတာကိုမြင်တာမရှိတာကိုသိတာပါလေပညာဗျာရှိတာကိုမြင်တာသိတာကပရမဗျာအဲ့တော့မြင်အမှန်ရုပ်စိတ်နာစိတ်ကိုမြင်နေတာကပရမသဘောမရှိတဲ့သဘောကပညာမရှိဘူးဒီမှာပညာမရှိတာကိုပြင်းနေကြီးကိုထဲနေလို့ရှိတာကပါလေတဲ့ပရမပရမကိုမမြင်ရဘူးပရမသဘောတရားကိုမပေါက်ကြလို့ပညာကြီးကိုထင်တာကိုဒါကြောင့်မလို့ပညာပရမလည်းကွဲဖို့အရေးကြီးပါလေလောကမှာဒီမှာရှိနေတာကလောကသုံးပါးဘုံသုံးပါးမှာရှိနေတာကပရမတ္တစ္ဆာလားရှိတယ်။အဲသမုဒိတ္တစ္ဆာဆိုတာဥပါဒတရား။ဥပါဒတရားဆိုတာဘာလဲလဲသမုဒိတ္တစ္ဆာမရှိတဲ့တရား။မရှိတဲ့တရားကိုအရှိချင်နေတာဥပါဒတရားပြည့်တဲ့တရားပေါ်တယ်။မရှိတာကြီးကိုအရှိချင်ပြီးတော့နေတာဥပါဒ။အဲဒီဥပါဒတရားပြည့်တဲ့တရားပြည့်တဲ့တရားကိုသိတာကဒါကြောင့်မရှိဘူးလို့ပြောတယ်။ပြည့်ရကဘာလဲဒီမှာမရှိဘူး။နိဗ္ဗာန်မှာရှိပြည့်ရဆိုတာဘာလဲတဲ့မ။မရှိတာဒီမှာမရှိဘူး။ဒီကနေပြီးတော့နိဗ္ဗာန်မှာနိဗ္ဗာန်ဟာပြည့်ရတယ်လို့ပြောတယ်နိဗ္ဗာန်ပြည့်ရပဲရှိတယ်။ပြရတဲ့ကြောင့်အဲ့ဒီတော့ပရမတ်တရားတွေကိုမြင်ပါလေတဲ့တဲဟူကွာပြည့်ညက်ပြီပါလို့ဆိုတော့သဘောအမြင်နေတယ်တဲ့စိတ်အမြင်သဘောအမြင်မနောအမြင်ဒီအမြင်တွေကဒါပရမတ်တွေပေါ့အဲ့ဒီတော့လက္ခဏာသဘောဟာဖြင့်ဘယ်လိုမြင်ထားလဲတဲ့ခန္ဓာမှာသုံးသပ်လိုက်တဲ့အချိန်ကဒါကြောင့်ခုနကတော့ဟောထားတဲ့အပြောပရမတ်အလုတ်ပြည့်ညက်အပြောကတော့ပရမတ်ပဲအလုတ်ကပြည့်ညက်ဖြစ်အဲ့တော့အပြောပြညာအလုပ္ပရမဟောနှခါလာကြည့်အပြောကတော့ပြညာပဲပြောရတယ်အလုပ္ပရပရမပဲဒါကြောင့်လေဘယ်ရတာဟောတာလဲရုပ်ကိုပိုက်ချတဲ့ညာနာမ်ကိုပိုက်ချတဲ့ညာရုပ်နာမ်နှစ်ပါးကိုကွဲတဲ့ညာဒီအရင်ဘယ်ရတာဟောတာအဲ့တော့ခန္ဓာကြာရင်သိပါလေအဲ့တော့ခန္ဓာမှာသုံးရလိုက်တဲ့အချိန်ကမှဓာတ်ကြီးလေးကအိထောက်ပြန်လာတဲ့အချိန်ကမှအပြောကတော့ပရမပဲဗျာပြောရတာဘာကျုပ်လဲတော့ဝေဒနာခန္ဓာကိုကျုပ်ဝရဏခန္ဓာကိုရှုတာဝရဏခန္ဓာကိုရှုလိုက်တယ်ဆိုတော့ဘာကိုရှုတယ်လဲနာမ်ကိုရှုတာနာမ်ကိုရှုတာဝရဏနာရာကြီးကိုရှုတာမဟုတ်ဘူးဝရဏခန္ဓာဆိုတာနာမ်ကိုဘုရားဟောတာနာမ်ကိုရှုတာအပြောကတော့ပြင်ရတယ်အတုကပရမဘယ်လိုအပြောပြင်ရလဲတဲ့ဝရဏပြောရပြင်ရတယ်ခန္ဓာပါရှုတော့ဝရဏကြီးနာမ်ကိုရှုတယ်အဲ့ဒါပါလေအပြောပြင်ရအလုပရမအဲ့တော့ရုပ်ကိုပိုက်ချတဲ့ညာနာမ်ကိုပိုက်ချတဲ့ညာရောက်ကိုပိုက်ကြတဲ့ညာနာကိုပိုက်ကြတဲ့ညာကိုတခါတခါမပြရှုပ်ပုံရှုပ်လေးလေးအပြောကတော့ပြည့်ရပါလေအနောက်ကပရမတ်သဘောကိုပေါက်ရှုပ်ထားလို့ပရမတ်ပေါက်ပါလေဒါကြောင့်မလို့ပရမတ်ပေါက်သွားလို့ရှင်ရင်းဖို့မလိုပါဘူးတခါတခါမပြအဲ့တော့အပြောကတော့ပြည့်ရပါပဲလို့ဒီဘာရှုဝေဒနာရှုဘာဝေဒနာရှုဝေဒနာခန္ဓာကိုရှုဝေဒနာခန္ဓာဆိုတော့ဘာကနာနဲ့ဝေဒနာခန္ဓာသင်္ညာခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာနာမ်ခန္ဓာလေးပါယုံတရားခန္ဓာ၅ပါးယုံနာ၂ပါးဒီဘုရားဟောအဲ့တော့ဝေဒနာရှုဝေဒနာရှုဆိုတော့ဝေဒနာခန္ဓာကိုရှုတာဗျာဝေဒနာခန္ဓာကိုရှုတော့ခန္ဓာရယ်လို့သာပြညာလို့ပြောတာဘာကိုရှုလဲနာမ်ကိုရှုနာမ်ကိုရှုမှအကြောင်းစားလိုက်မှအကျိုးရပါဘို့ဒီခန္ဓာဝေဒနာခန္ဓာကြီးရပါဘို့အကြောင်းမှမသတ်လို့ရှိရင်အကျိုးခန္ဓာဝေဒနာခန္ဓာကြီးရပါဘို့ဝေဒနာကနေတနာခုမှာပေါ့အဲ့ဒီတော့အပြောကတော့ပြည့်ရပါလေအနောက်ကပရမသဘောကိုအခုဒကာဒမပြောပြတယ်အဲ့တော့ဘုရားကတော့ဟောတာလေရုပ်ကိုပိုင်းခြားတဲ့ညာနာမ်ကိုပိုင်းခြားတဲ့ညာပြောတော့ရုပ်ကိုပိုင်းခြားပြီးနာမ်ကိုပိုင်းခြားပြီးဆိုတော့ဘယ်လိုသိရမှာတော့လဲရုပ်ကိုရှုတဲ့စိတ်ကနာလေးရုပ်ပေါ်ပဲဝိပဿနာရောဝိပဿနာညာရလာလို့ရှိလို့ရှိရင်ဘုရားရုပ်ကိုလည်းပိုင်းခြားပြီးရမယ်လေနာမ်ကိုလည်းပိုင်းခြားပြီးရမယ်လေရုပ်နာမ်ကိုလည်းပွဲရမယ်အဲ့တော့ဦးမြင့်တို့လောက်လာတဲ့အလုပ်တွေကအပြောင်းအလဲပြင်းနေပါပဲအလုပ်ကပရမတ်ဆိုတော့ရုပ်ကိုလည်းပိုင်းခြားသိတာနာမ်ကိုလည်းပိုင်းခြားသိတာခန္ဓာကိုလည်းခန္ဓာ၅ပါးကိုလည်းပိုင်းခြားသိတာခန္ဓာ၅ပါးကိုလည်းပိုင်းခြားသိတယ်ရုပ်ခန္ဓာလည်းပိုင်းခြားသိဝေဒနာခန္ဓာလည်းပိုင်းခြားသိအဲသင်္ခါရခန္ဓာကိုလည်းပိုင်းခြားသိသင်္ခါရပြုပြင်ပေးတဲ့သင်္ခါရခန္ဓာကိုလည်းပိုင်းခြားသိဝိညာဏကိုလည်းပိုင်းခြားသိဘာကြောင့်လဲလဲခန္ဓာကြောင့်ဟောတောင်းကြည့်လိုက်ကြရင်သိမှာပေါ့အဲ့တော့ခန္ဓာကြောင့်ပိုင်းခြားပြီးသိတယ်ညာသိဒါတော့ရုပ်ကိုပိုင်းခြားတဲ့စိတ်ကဘယ်လိုလဲစိတ်ကိစ္စလေးနဲ့စိတ်ကလေးကိုချိန်တာဉာဏ်နဲ့စိတ်ကအဲ့တော့ကိုယ်စိတ်ကလေးကိုကိုယ်ချိန်ထားရတော့စိတ်ပဲအကြောင်းကိုသတ်လိုက်တော့ကျောတော့ပြန်ပါရှုလိုက်တယ်ဝိရဏခန္ဓာရှုဝိရဏခန္ဓာရှုတော့အစ္ဆတ္တသန္တာကဘာလို့ဓာတိလေးပါပေါ်လာလဲအပြောကတော့ပြင်ရအလုပ္ပပရမရှုဖို့ရှုနေတယ်ကိုဒါကတော့မှပြောပြဖောက်တယ်တာဒီမှာလည်းတရားရောပြီညပါလိမ့်အဲမိစ္ဆာတိတ်ကြီးပြုတ်ပုံလေးကိုနောက်ကြတော့မှစိတ်ကလေးကိုရှင်းကြပါမယ်လို့အဲ့တော့
ဘုရားကတော့စိတ်ပင်ဟောတယ်စိတ်ပင်ဟောပါမယ်လို့တရားတော်မှာများအဲ့တော့ဥပဒေလို့ဆိုလာတယ်ကနဝစိတ်ကလေးကတော့အာနာပါနသတိတွေကြီးအာနာပါနသတိတွေတဲ့ဖွဲ့တယ်ဝင်တယ်လို့ဒီလိုသိတာပေါ့ဖွဲ့တယ်ဝင်တယ်လို့ဒီလိုသိနေလို့သိရတော့ဒီလိုတနာပရမတ်ရဲ့အာယုပြုဘယ်လိုအာယုပြုလဲအစ္ဆတကဘာနာကတွန်းလိုက်တယ်ဝါယောတွန်းတဲ့သဘောလေးသိလိုက်တယ်တွန်းတဲ့သဘောလေးပြက်တဲ့သဘောလေးသိလိုက်တယ်စိတ်ကလေးကိုတွန်းလာလေးဘယ်လိုလားသိတယ်နာလာသိတယ်ပါလားတွန်းတယ်လို့သိလိုက်တယ်တွန်းလာလေးပြက်ပါသိမှုသဘောလေးကမရှိတော့ပါလားဗဟိတကကံတဲ့သဘောလေးကိုသိလိုက်တယ်သိလိုက်တဲ့သဘောလေးတွန်းလာလေးပြက်သွားရောတွန်းတယ်လို့သိမှုလေးကမရှိတော့ပါလားဩနိုင်ယုံနပါတစ်ချက်ကြည့်ဖြစ်ပြီးတစ်ချက်ကြည့်ပြက်တဲ့သဘောတရားသဘောလေးကိုကြည့်တော်တဲ့သဘောလေးသိတဲ့သဘောလေးနိုင်မပါတတိဖြစ်ပြီးတတိပြတဲ့သဘောတရားပါလားဒါပဲရှိအဲ့ဒါကဖြစ်တာနဲ့ပြတာနဲ့ဖြစ်တာနဲ့ပြတာနဲ့သဘောတရားလက္ခဏာသဘာဝကိုကျူရင်အဲ့ဒီကကျူရင်အောက်ကအပြာကြခိုင်မှမြလာတော့အဲရုပ်ရုပ်ချင်းတိခိုင်တော့အောက်ကအမာရုပ်နဲ့ခန္ဓာရာရုပ်နဲ့ပထဝီပထဝီချင်းတိလိုက်ကပထဝီရုပ်နဲ့အမာရုပ်နဲ့ကိုယ်နဲ့တိလိုက်တဲ့အချိန်ကကြာကြာရှိပါများလာတော့ဖတာဝေဒနာဖြစ်လာတယ်ဘယ်လိုဖြစ်လာလဲပထဝီဥဆောင်ရင်လည်းဆောင်လာတယ်တေသောဥဆောင်ရင်ဆောင်လဲအာဘောဥဆောင်ရင်လည်းဆောင်လဲဝါယောဥဆောင်ရင်လည်းဆောင်လဲဓာတ်ကြီးတွေကဥဆောင်တယ်ဓာတ်ကြီးတွေကဥဆောင်လာတော့တင်းညာပေါ်လာနာနာတော့ပွားပြီးပါပြီးတယ်တင်းတယ်လို့ပါပြီးတင်းတယ်လို့ပြလိုက်တဲ့စိတ်ကိုမပြောင်းတော့တဲ့ကဘာသာဓာတ်ကြီးတဲ့ကတင်းညာကြီးပြီးတဲ့စိတ်ကိုဖြောင်းရဲ့ဘယ်လိုလဲဩဝိရဏခန္ဓာတို့ဩကနုစိတ်ရဲ့ဘာကျွတ်လဲဝိရဏခန္ဓာဩဖောက်ပြန်ရဲ့ဖောက်ပြန်ရဲ့ရုပ်ဝေဒနာပါလားဒီလိုဆိုရင်ဖောက်ပြန်ရဲ့ရုပ်ဝေဒနာပဲဒီလိုဆိုရင်ဝေဒနာဝေဒနာခန္ဓာကိုဆိုတာနာညို့ရဘယ်လိုညို့လဲဖောက်ပြန်ရဲ့ရုပ်ဝေဒနာပါလားလို့ဒီလိုဆိုရင်ဒါချုပ်ပုံနေတော့ဖောက်ပြန်ရဲ့လို့ကြည့်လိုက်တဲ့စိတ်ကလေးကရုပ်ကိုကြည့်လိုက်နောက်စိတ်ကလေးကကြည့်လိုက်တာကဝေဒနာကိုကြည့်တယ်နာမ်ကိုကြည့်တယ်အဲ့ဒါဖောက်ပြန်ရဲ့ရုပ်ဝေဒနာပါလားလို့ဒီလိုကြည့်တဲ့စိတ်ဟာဖောက်ပြန်ရဲ့စိတ်ကလေးကလည်းကရုပ်ကိုကြည့်တဲ့စိတ်နောက်စိတ်ကလေးကဝေဒနာကိုကြည့်တဲ့အခါနာမ်ကိုကြည့်တဲ့စိတ်။အော်ဖောက်ပြန်တဲ့သဘောတရားဖောက်ပြန်တဲ့စိတ်ကလေးတွေကရုပ်နဲ့ရုပ်ခန္ဓာ၅ပါးပါလား။နောက်စိတ်ကလေးကနာမ်ကိုကြည့်တဲ့နာမ်ခန္ဓာ၅ပါးပါလား။အော်ခန္ဓာ၅ပါးတစ်စိတ်တစ်ခန္ဓာလေးနဲ့ခန္ဓာ၅ပါးဖြစ်တယ်။ဉာဏ်ကကြီးလား။ရုပ်ကိုပိုက်ချတဲ့ခန္ဓာ၅ပါးတည်းနာမ်ကိုပိုက်ချတဲ့ခန္ဓာ၅ပါးတည်းအဲ့ဒီလိုရုပ်ကိုလည်းခန္ဓာ၅ပါးဖြစ်ဖို့နာမ်ကိုလည်းခန္ဓာ၅ပါးဖြစ်ဖို့အဲ့ဒီနာမ်ခန္ဓာ၅ပါးရုပ်ခန္ဓာ၅ပါးတည်းကိုယ်ဖြစ်တယ်အော်ဖောက်ပြန်ရနဲ့စိတ်ကလေးကိုဖောက်ပြန်တဲ့သဘောတရားလေးကိုသိလိုက်တဲ့စိတ်ကရုပ်ခန္ဓာ၅ပါးပါနော်ဝေဒနာကိုသိလိုက်တဲ့စိတ်ကလေးကနာမ်ခန္ဓာ၅ပါးပါနော်အော်ရုပ်ခန္ဓာ၅ပါးနာမ်ခန္ဓာ၅ပါးရုပ်ခန္ဓာ၅ပါးလည်းသက်သာနာမ်ခန္ဓာ၅ပါးလည်းသက်သာပါလားဒီလိုသိရတာဗျာကိုယ်ခန္ဓာကိုရှုလို့ကိုသိရအဲပညာသိရမဟုတ်ဘူးအဲမှတ်ထားလို့သိတဲ့အတိအကျမဟုတ်ဘူးဝိပဿနာညာဝိပဿနာသိတဲ့အိတ်သာဝိပဿနာဘာဝနာမရညာနဲ့ပြည့်တဲ့စိတ်ကြီးဘာကြောင့်လဲတဲ့ကိုယ်စိတ်ကလေးကိုကိုယ်စိတ်ပေါ့အဲတတိလေးအမြဲတမ်းကပ်ပြီးတရားလေးပေါ့ဝေဒနာခန္ဓာကိုရှုတယ်ဝေဒနာခန္ဓာရှုတော့ရုပ်ကိုပိုက်ချတဲ့စိတ်ကလေးနာမ်ကိုပိုက်ချပြီးခန္ဓာ၅ပါးဖြစ်တဲ့စိတ်ကိုလည်းပြီးအဲဒီလိုသိတော့တချို့ပြောတယ်ပြောတာလေအဲရုပ်ကိုပိုက်ချသိလိုက်တာရဲ့ရူပပရိစ္ဆေကညာတယ်နာမ်ကိုပိုက်ချတာနာမပရိစ္ဆေကညာတယ်အဲလိုခေါ်လည်းခေါ်တော့ပေါ့အဲဟောပြောရတော့တာဘုရားကြီးဦးစိတ်ကြီးကဘုအိုးရေးသိတာကတော့အော်ပေါက်ပြန်ရင်လက္ခဏာကိုသိလိုက်တာကရုပ်ရုပ်ကိုသိလိုက်တဲ့စိတ်ဝေဒနာသိလိုက်တဲ့စိတ်ကလေးကနာမ်ကိုသိလိုက်တဲ့စိတ်ပါပါအော်ရုပ်ကိုပိုက်ချနာမ်ကိုပိုက်ချအော်ရုပ်ကိုပိုက်ချပြီးခန္ဓာလေးဖြစ်ပြီးခန္ဓာလေးပြက်အော်ရုပ်ကိုပိုက်ချပြီးသိလိုက်တဲ့စိတ်ကနာမ်ကိုပိုက်ချသိလိုက်တဲ့စိတ်ကအော်ဒီမှာယုံနာနာပါကိုခက်ကွဲတော့အဲ့ဒီလိုယုံနာနာပါကိုပိုင်ပိုင်နိုင်နိုင်ကြီးခန္ဓာကိုလက်ကြီးလေးပါဟောကဒီလိုသိပြီးခြားခြားပိုင်ပိုင်နိုင်နိုင်ကြီးသိလိုက်ပြီးယုံနာနာပါကိုပိုက်ချပြီးသိလိုက်ပြီးဆိုလို့ရှိရင်အပယ်တော့ပါတယ်သူကဘောတော်ကတိုင်နေတဲ့ညာဘာလို့လဲယုံနာနာပါပိုက်ချပြီးသိလိုက်ပြီးအဲ့ဒီတော့ယုံနာနာပါပိုက်ချပြီးသိလိုက်တဲ့စိတ်ကဒါကလွတ်သေးတာတဲ့မလွတ်သေးဘူးယုတ်ပေါ်မှာလည်းခန္ဓာ၅ပါးဖြစ်နာမ်ပေါ်မှာလည်းခန္ဓာ၅ပါးဖြစ်ယုံနာနာပါတွဲပြီးဖောက်ပြန်တဲ့ရုပ်ဝေဒနာပါလားလို့ပြောသေးတယ်။ရှင်းလက်ဦးစိတ်ကလေးကကျွလိုက်တဲ့စိတ်ကလေးကဖောက်ပြန်တဲ့ရုပ်နောက်စိတ်ကလေးကဝေဒနာအဲနာမ်နဲ့ရုပ်နဲ့တွဲကြည့်လိုက်တယ်ရုပ်ခန္ဓာနာမ်ခန္ဓာဒီလိုတွဲကြည့်တယ်ဒီလိုကြည့်လို့ရုပ်နာမ်နဲ့ပါတွဲကြည့်တယ်ပြတ်ကြည့်လို့ဒီရုပ်နာမ်နဲ့ပါကိုချိန်ခံလိုက်ဒီရုပ်နာမ်ပါတွဲလိုက်တော့ကျွလိုက်ဘယ်လိုကျွလိုက်တဲ့အကြောင်းကိုသတ်ပြီတော့ဘယ်လိုကြောက်လဲဟောဒီမှာကဒီစိတ်ကြီးဖြစ်နေပါလားဒီစိတ်ကလူဖြစ်နေလို့ရှင်ရုပ်ခန္ဓာနာမ်ခန္ဓာကဖြစ်နေဖြစ်နေတော့ဘယ်လိုကျွတ်။အော်။ဖောက်ပ
ြောင်းရင်ရုပ်ဝေဒနာပါပါဝေဒနာကြီးနာမလားလို့ဆိုပြီးတော့ဟောရုပ်နာနှစ်ပါးတကဆွတ်လိုက်ပြီးတော့နာတဲ့ကိုကြောက်ပါလေဝေဒနာခန္ဓာလွတ်ပါလိမ့်နာတဲ့ကိုကြောက်ဝေဒနာကြီးနာမလားဆိုနာကိုကြောက်နေနာကနေပြီးတော့တကဒီနာမခန္ဓာလားဖြစ်နာစိတ်ဖြစ်နာတဲ့ကခုနရုပ်နာနှစ်ပါးဆွတ်လိုက်တဲ့စိတ်ကလေးကလွတ်သွားတော့လွတ်ထွက်သွားပြီးတော့ဒီနာစိတ်ဖြစ်တယ်ဟောကလားဒါသုံးပါမယ်ဖြစ်ပါလေရုပ်ရုပ်ကိုပြလိုက်တဲ့စိတ်နံတိလိုက်တဲ့စိတ်အခုနံတပါးတဲ့ခန္ဓာခန္ဓာနံခန္ဓာငါးပါးဖြစ်နေတဲ့စိတ်အတိတ်စိတ်ကပြစ္ဆုတ်ပန်စိတ်ကအနာဂတ်စိတ်ကဟောကောင်းပါတယ်မဖြစ်အဲရုပ်ဝေဒနာထောက်ပြန်တဲ့စိတ်ကိုလည်းလွတ်သွားပြီအခုထောက်ပြန်တဲ့ရုပ်ဝေဒနာစိတ်ကလည်းပြီးဝေဒနာကြီးနာမလာကိုနံစိတ်ကိုပြောင်းလိုက်ပြီနံစိတ်ပြောင်းလိုက်တော့နံစိတ်ဖြစ်နေကြပြီခန္ဓာငါးပါးဖြစ်နေကြပြီခန္ဓာငါးပါးဖြစ်နေတော့ဒီခန္ဓာငါးပါးလွတ်သွားအောင်ဘယ်လိုရှုလိုက်လဲဩနာဣသဘောတရားပါလုတ်တဲ့သူသဘောကပါလုတ်တဲ့တယ်နာဣလက္ခဏာသဘောကဩခန္ဓာတိပြည့်တဲ့သဘောတရားပါလားဆိုတော့ခန္ဓာငါးပါးဩထောက်ပြန်တဲ့သဘောနဲ့ခန္ဓာငါးပါးလွတ်သွားတယ်အဲဝေဒနာပေါ်မှာလည်းခန္ဓာငါးပါးလွတ်သွားတယ်နာစိတ်ကိုလည်းခန္ဓာငါးပါးလွတ်သွားတယ်ဘယ်လွတ်သွားလဲခန္ဓာတိပြည့်တဲ့သဘောလေးဆိုတော့ဝိမုတ်ဖြစ်တယ်ခန္ဓာတော့မလွတ်ဘူးအဲဒီကိုစိတ်ရှင်းမှဒါမှအပြင်လည်းပြီးကြအဲ့ဒါပါလေတဲ့ရုပ်ခန္ဓာငါးပါးရဲ့နာဝေဒနာခန္ဓာဝေဒနာခန္ဓာရဲ့သိရခန္ဓာရဲ့သင်္ခါရခန္ဓာရဲ့ဝိညာဉ်နဲ့ခန္ဓာရဲ့နာမ်ခန္ဓာလားတခါတော့ဘာကြောင့်လဲကျွလိုက်တဲ့အချိန်ခါမှာမြုပ်ကိုပိုင်းခြားတဲ့စိတ်လည်းသိနာမ်ကိုပိုင်းခြားတဲ့စိတ်လည်းသိနာမ်တပါးနဲ့နာမ်ခန္ဓာဖြစ်နေတာလည်းသိနဲဒီမှာစိတ်စိတ်တွေကလည်းဖြစ်နေကြဘယ်လိုဖြစ်လဲလဲစိတ်ကအကြောင်းလို့ဖြစ်နေမြုပ်ကိုသိလိုက်တဲ့စိတ်မြုပ်ကိုမြုပ်ပါလားလို့သိညာမေးနာမ်ပါလားလို့ဝေဒနာပြီးနာမ်ပါလားလို့သိညာမေးနာတခုလည်းဖြစ်နေပါလားလုံးလာနှစ်ပါးတော့လွတ်ပါပြီနာသိဖြစ်နေကြပြီဆိုတဲ့တင်ညာပဲဒီတင်ညာကိုလွတ်ပါအောင်ပဲလို့ဆိုမလဲဝေနာဒီနာနာသိလက္ခဏာတော်ကဘာလို့ကတူတော်လားခန္ဓာတိပြတ်ပါလားဆိုတော့သစ္စာတ္တပန္နကဘာဘုဒ္ဓတိပါပေါ်ပါလေခန္ဓာကဘာလားဒါမှတော့လေခန္ဓာကဝေဒနာခန္ဓာကိုရှုလိုက်လို့ကာလဘုံကလွတ်ရပါဘွာဘာကြောင့်လဲဒီမှာခန္ဓာပါပြီဝေဒနာခန္ဓာကိုပြန်လို့ပြလိုက်ဩမြင်နာယူသက်ခန္ဓာခန္ဓာနေတာကဝေဒနာခန္ဓာအမှတ်တင်ညာပြည်နေတာကတင်ညာခန္ဓာဘယ်လိုတမှတ်တင်ညာပြည်တင်ညာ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 ပြည်နေတာတင်ညာခန္ဓာတင်နာယူမခန္ဓာခြင်းနဲ့ဒေါသတွေဒေါသတွေကကဲ့ရတဲ့စိတ်တွေယာရတဲ့စိတ်ဒေါသစိတ်ကြီးမောဟစိတ်ကြီးဖြစ်နေတာကသင်္ခါရခန္ဓာဝိညာဏမင်းနာတော့တိကျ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 နေတဲ့ခန္ဓာပါလား။ဩခန္ဓာငါးပါးကျုဏတရားဖြစ်ပြီးပြည့်တဲ့သဘောတရား။ဒီအကြောင်းတော့ဒီအကျိုးဖြစ်နေပါလား။ဩခန္ဓာငါးပါးကလည်းအကြောင်းအကျော်။ဓာတ်ဤသဘောကလည်းအကြောင်းအကျော်။ဘယ်အကြောင်းရောဘယ်အကျိုးလဲ။သိပြီပေါ့။ဝိပဿနာဉာဏ်ဝိပဿနာသိရပါ။ဖြစ်ကောင်းတဲ့တရားကြီး။စောင့်ကြည့်တဲ့ဘာလို့လဲသိမလား။ဘယ်တော့မသိဘူး။ဝိပါဒိသိရောခန္ဓာကိုရှုမှာအဲ့တော့ခန္ဓာငါးပါးဖြစ်ဖို့ခန္ဓာငါးပါးပြတ်သွားမှာအဲ့တော့ခန္ဓာငါးပါးတက်သွားမှာရုပ်ကိုကြည့်လိုက်ရင်ရုပ်ခန္ဓာငါးပါးဖြစ်ဝေဒနာကိုကြည့်လိုက်ရင်ဝေဒနာခန္ဓာငါးပါးဖြစ်ဝေဒနာခန္ဓာငါးပါးဖြစ်ပြန်တော့ရောရဲ့ဝေဒနာသိညာသင်္ခါရဝိညာဏလက္ခဏာတွေကတွေ့ပါလားအဲလုံးလုံးပါဘူးလားဟောခန္ဓာငါးပါးတစ်ခါကြီးဖြစ်ပြီးတစ်ခါကြီးပြတ်သွားခန္ဓာပေါ်နာမောကြည့်တဲ့ကြံခန္ဓာပါပဲ။ရုပ်ပေါ်မှာလည်းနာခန္ဓာပါ၊ငါးပါးယုခန္ဓာတပါးခန္ဓာပါပဲ။အဲ့တော့ဒီခန္ဓာပါဟာဘုရားကတင်ချဟောတာကဝဲအောင်ကြည့်၊မြင်အောင်ကြည့်၊လွတ်အောင်ကြည့်ခန္ဓာပါဘယ်လိုလွတ်အောင်ကြည့်မလဲ။သမာဝတရားသဘောတရားလက္ခဏာမြင်လို့ရှိတယ်ဘုရားကလက္ခဏာရေးသုံးပါလက္ခဏာကြီးပုံမှာအလကားထားပြီးတဲ့တရားမျိုးကိုညာဣလက္ခဏာနဲ့ယုတ်ဣလက္ခဏာနဲ့အတုဟာဣလက္ခဏာနဲ့နောက်ပြီးတော့ပြဉ္ညာကလည်းခါရတဲ့ထားပါတယ်။နာမပြဉ္ညာတဲ့ပဏ္ဌာနပြဉ္ညာတဲ့ခန္ဓာပြဉ္ညာတဲ့သဘာဝပြဉ္ညာတဲ့သမုဟပြဉ္ညာတဲ့ပေါ်ပြဉ္ညာနိုင်ပြီ။ဒီပြဉ္ညာခါချက်ပေါ်မှာလေနာမပြဉ္ညာပေါ်မှာလည်းခန္ဓာ၅ပါးဖြစ်။ပဏ္ဌာနပြဉ္ညာပေါ်မှာလည်းခန္ဓာ၅ပါးဖြစ်။ခန္ဓာပြဉ္ညာပေါ်မှာလည်းခန္ဓာ၅ပါးဖြစ်။သဘာဝပြည့်ညပေါ်တဲ့ခန္ဓာ၅ပါးဖြစ်။အဲဒီသဘာဝပြည့်ညခန္ဓာ၅ပါးကတရားတွေကိုလွတ်မြောက်ပေါ်ပြန်လို့လည်းမပါကြည့်ရတဲ့။ရုပ်ပေါ်မှာလွတ်ခန္ဓာမှာနောက်ကြမှာနောက်တရားကြည့်ရတဲ့ဖြစ်။အဲပုံပွဲကြည့်နောက်ကြမှာသိတိတရားဟောဒါတွေကအခုအကြတဲ့
ဲဒါကြောင့်ကမ္ဘာကအခုအရတော့အသိစိတ်တွေတခါတည်းဒါကြောင့်ကမ္ဘာပြဟာဖြင့်မိစ္ဆာတိတိပြုတ်ပုံကခန္ဓာ၅ပါးဖြစ်ပုံလုံနာ၅ပါးကိုသိပုံသိတခဏလေးနဲ့ဖြစ်ပုံအဲဒါသိကလေးကြီးကြောက်ရွံ့ပြီးတော့ခန္ဓာ၅ပါးလုံရောက်သွားတဲ့ကာလဝိမုတ်ကြီးဖြစ်ပုံသိတယ်လို့ပြောတယ်အဲဒါဓမ္မသောတာပန်ဒီပါပေါ့ဒီလိုမှမဟုတ်ဘဲနဲ့သောတာပန်ဒီပါကနာရတိသိကလေးလိုကတော့ဘယ်တော့သောတာပန်များတိတိတယ်မပြုတ်ဘူးလေးလက်ချောက်ပြီးတော့ဘို့တွန်းခိုင်းရမှာပါဘာကြောင့်လဲဝေဒနာသောတာဖြစ်တယ်နာရာကြီးကြီးလေအတိတ်ကလည်းနာရာကြီးကြီးအခုလည်းပြစ်တော့ပါသေးဘယ်တော့မှပြန်မလွတ်တော့ဘူးကမလူတစ်စိတ်ပြည်ရဲ့လို့လူတယောက်မဖြစ်တော့ဘူးဘာကြောင့်လဲအတိတ်ကသိတဲ့အသိမျိုးကလေးအခုဝိပဿနာယောဂီပုဂ္ဂိုလ်ဒီဝိပဿနာဉာဏ်ဝိပဿနာသိအဲ့ဒီလိုကြီးကပြီးတော့မှဘာလဲယုံကိုပိုင်ချာနာမ်ကိုပိုင်တာယုံနာနှစ်ပါးကျွဲသွားခန္ဓာ၅ပါးကျွဲသွားဘယ်လိုကျွဲသွားလဲယုံနာနှစ်ပါးကျွဲသွားဘယ်လိုပဲဒီကွဲပုံနဲ့ဩယူပက်ခန္ဓာပေါ့ပြန်တဲ့လက္ခဏာတဘာဝသတ္တခန္ဓာမှုဝင်တဲ့ခန္ဓာသတ္တပင်ရဲ့ခန္ဓာကသတ္တပင်ခါရပြုတ်ပြင်ပြီးဓာတ်ရှိဒေါသရှိမောဟရှိဖြစ်သွားတဲ့ပင်ခါရခန္ဓာကသတ္တဝိညာဏံသိပြီးပြတ်သွားတဲ့ခန္ဓာကသတ္တဩဝိညာဏံသိပြီးပြတ်တယ်ဆိုလို့ရှိရင်သိပြီးပြတ်တယ်လို့ဒီလိုအပြတ်သဘောလေးကိုသိလိုက်လို့ရှိရင်လွတ်ပြီးသလားမလို့လေဘူးဝိညာဏဘဝဖြစ်ပြီးဝိညာဏမှာခန္ဓာ၅ပါးဖြစ်စိတ်ကလေးစိတ်ကလေးအဲ့တော့ဒီခန္ဓာ၅ပါးလွတ်သွားပါဒီခန္ဓာ၅ပါးလွတ်သွားဘယ်လိုလွတ်မှာလဲနာခန္ဓာ၄ပါးသူပြခန္ဓာ၅ပါးဟောအကြောင်းနဲ့အကျိုးပါလားဒီမှာခန္ဓာ၅ပါးဖြစ်လာတဲ့သဘောတရားကဘာတော့လဲအော်ဒီချက်ကြီးလေးပါဟာဒီယူပက်ခန္ဓာသူပြကြီးရှိဒီဥပ္ပခန္ဓာရှင်ပြားကြည့်ရှိလို့ဝေဒနာခန္ဓာရှိဒီဝေဒနာခန္ဓာရှိလို့သင်္ခါရခန္ဓာရှိသင်္ခါရခန္ဓာကသင်္ခါရပဲလို့သင်္ခါရကသိဖြစ်ပြီးသိဝိညာဏံလေးကခန္ဓာဖြစ်ပြီးအော်သူ့သဘောကိုဖောင်းနေတယ်အပြင်းသိတာဖြင့်သဘာဝတရားကြီးဓမ္မသဘောကြီးပဲခန္ဓာဥပ္ပခန္ဓာကြီးကဓမ္မဓမ္မဟောဝေဒနာကလည်းဓမ္မသဘောသင်္ညာကလည်းဓမ္မသဘောသင်္ခါရကလည်းဓမ္မသဘောဝိညာဉ်နဲ့နာမ်နဲ့ဓမ္မကဘုံအဲ့ဒါယူပက်ခန္ဓာကိုသိရင်ခန္ဓာ၅ပါးဖြစ်နေကြပြီဝေဒနာခန္ဓာကိုသွားသိလိုက်အော်ဒါဝေဒနာခန္ဓာရဲ့လို့သိလိုက်ရင်ခန္ဓာ၅ပါးဝေဒနာခန္ဓာ၅ပါးဖြစ်နေကြပြီသိညက်ခန္ဓာကိုသွားသိတာသိညက်ခန္ဓာရဲ့လို့ဒီလိုသိနေကြရင်ခန္ဓာ၅ပါးဖြစ်နေကြပြီဝိညာဏံဒီလိုရှိရင်ခန္ဓာ၅ပါးဖြစ်နေကြပြီမလွတ်သေးဘူးခန္ဓာ၅ပါးကွဲရင်လည်းမလွတ်သေးဘူးခန္ဓာ၅ပါးကိုကွဲလို့မရှိလွတ်လာတယ်မလွတ်သေးဘူးဝိမုတ်တိမရဘူးခန္ဓာ၅ပါးဖြစ်တယ်လို့ပြောယူပက္ခန္ဓာဖြစ်လိုက်ရင်ခန္ဓာ၅ပါးပဲဝေဒနာဖြစ်လိုက်ရင်ခန္ဓာ၅ပါးပဲတင်ညာဖြစ်လိုက်ရင်ခန္ဓာ၅ပါးပဲသင်္ခါရဖြစ်လိုက်ရင်ခန္ဓာ၅ပါးပဲဝေဒနာဖြစ်လိုက်ရင်ခန္ဓာ၅ပါးပဲခန္ဓာ၅ပါးဖြစ်နေတာမင်းသိခန္ဓာဖြစ်လိုက်ဖြစ်လိုက်ရင်ခန္ဓာ၅ပါးတည်းကအသိစိတ်ပဲဆိုလို့ရှိရင်ခန္ဓာ၅ပါးဆိုသိလိုက်မယ်ဆိုလို့ရှိရင်ဒီတရားတော်ကိုကိုယ်နဲ့မှမဟုတ်တော့အဲ့တော့သဏ္ဍာန်ကဘာသာဘောပေါက်အောင်လွယ်လွယ်ကူကူနဲ့သဘောပေါက်အောင်ဝိပဿနာရောဒီပုံစံလေးလွယ်လွယ်ကူကူနဲ့ပြောပါမယ်ဗျာအဲ့တော့တတိယလောကမှာလည်းဇာဘောဒီအကြောင်းသူမြင်တာခန္ဓာနာပါးလည်းအကြောင်းသူမြင်တာဘယ်လိုအကြောင်းသူမြင်လဲလဲဓာတ်ကြီးလေးပါကွာဒါကြောင့်ဘုရားဟောတာဒီခန္ဓာဟောပါရှိတယ်ကွာဓာတ်ကြီးခန္ဓာရဲ့အာရဏရဲ့ခန္ဓာရဲ့အာရဏရဲ့သစ္စာဓာတ်ကြီးဟောရှိတယ်ယုတ်တိုင်းရဲ့ယုတ်တိုင်းသဘောတဲ့ခန္ဓာကြီးသဘောတဲ့အာရဏကြီးသဘောတဲ့ဓာတ်ကြီးသဘောတဲ့အဲ့တော့ဣစ္ဆဒသနာကဓာတ်ဤသဘောကိုပေါက်လို့ကျင်ဓာတ်ကဘာပေါက်လို့ကျင်လဲဒီမှာပေါ့ခန္ဓာကဘာပေါက်လို့ကျင်ဒီမှာပေါ့အဲ့တော့ဘာခန္ဓာပေါက်ပေါက်ဒီမှာပေါ့ဟာအဲ့တော့ဒီခန္ဓာ၅ပါးကိုဓမ္မဘာပေါက်ဖို့အရေးကြီးပါလေဒါကြောင့်မို့ဓာတ်ဤသဘောကဘယ်လိုလဲအကြောင်းအကျိုးဟာပထဝီဓာတ်အာဘောဓာတ်တင်းသောဓာတ်ဝါယောဓာတ်ဒီအကြောင်းအကျိုးကြီးအဲဓမ္မဘောတွေဟာပထဝီဓာတ်ရဲ့သူ့သဘောကိုပေါက်လေအဘောရတူဘောကိုတောင်းဝါရောရတူဘောကိုတောင်းဒီသောရတူဘောကိုတောင်းတတိယရတူဘောကိုတောင်းရခန္ဓာ၅ပါးကတူဘောကိုတောင်းရအကြောင်းနဲ့အကျိုးပဲတဲ့ဘယ်အကြောင်းနဲ့ဘယ်အကျိုးလဲဘုရားကကဘယ်လိုဟောလဲပြည့်ညံ့တယ်ပေါ့အနာမပြည့်ညံ့တယ်သာဟာနပြည့်ညံ့တယ်ကနာပြည့်ညံ့တယ်သဘာဝပြည့်ညံ့တယ်သမောဟပြည့်ညံ့တယ်ဟောပြည့်ညံ့တာကြီးဒီခန္ဓာ၅ပါးကလည်းပေါက်ထုတ်ပေးတာဒီတကြီးလေးကလည်းပေါက်ထုတ်ပေးတာလေသမောဟပြည့်ညံ့ကပေါက်ထုတ်ပေးတာပထဝီအာဘောဒီသောဝါရောဆိုတဲ့ခန္ဓာနာဘာအဲယုတ်နာတပါဖြစ်ဒီတကြီးလေးကပေါက်ထုတ်ကမောဟဆိုတဲ့ပြည့်ညံ့ကပေါက်ထုတ်ပေးတာလို့ဒီတကြီးလေးကဟာအဲယုတ်နာတပါဖြစ်
ခန္ဓာ၅ပါးပေါ့ပေးတာဟုတ်ခန္ဓာ၅ပါးဖြစ်ဒီခန္ဓာ၅ပါးယုံနာ၅ပါးလေခရီးဒီပေါ့ဒါကြောင့်မလို့ဉာဏ်ငါးချက်ကအလကားထားတဲ့တရားဟုတ်တရားနာမပညာသံဃာနာပညာကနာပညာသဘာဝပညာသမုဟာပညာပေါင်းစုပေးတာသမုဟာပညာကခန္ဓာ၅ပါးကိုလည်းပေါင်းစုပေးတာလေဓာတ်ကြီး၄ပါးကိုလည်းပေါင်းစုပေးတာလေဒီဓာတ်ကြီး၄ပါးပေါင်းစုပေးတာကိုနာယုံဖြစ်နေတယ်နခန္ဓာ၄ပါးရောယုတ်တရားရောခန္ဓာ၅ပါးပေါင်းစုပေးတာတော့ဟောယုတ်တာဖြစ်အဲယုတ်တာဖြစ်တာတော့ခန္ဓာ၅ပါးဖြစ်ခန္ဓာ၅ပါးဖြစ်တော့အာရဏာဖြစ်အာရဏာဖြစ်တော့ဗာလေတဲ့ဒါလေးပါအဲ့တော့ဒီခန္ဓာဟာတက်ပြီးသဘောတဲ့အာရဏာကြီးသဘောတဲ့ခန္ဓာကြီးသဘောတဲ့ဒါပဲရှိပြီမရဒီသဘောတရားကြီးသင်လို့ရှိရဲ့အယူမအမမအသွဲမဆိုတဲ့မိစ္ဆာတိတိပြုတ်ပါရောတဲ့ဒီအားကိုမြင်အောင်သိကြတယ်ဒီအားကိုမမြင်လို့ဒီခန္ဓာ၅ပါးကိုတက်ကြီး၄ပါးကိုလည်းမကွဲခန္ဓာ၅ပါးကိုလည်းမကွဲမကွဲရင်းကြောင့်မို့လို့လေခန္ဓာ၅ပါးကိုငါနေရတယ်တဲ့မတူကောင်းငါကောင်းယောက်ျားကောင်းမိန်းမကောင်းငါပဲသူပဲငါမြင်တယ်ငါကြားတယ်ငါနားတယ်ငါသားတယ်ငါကြည့်တယ်ငါပွားတယ်ငါထိုင်တယ်ငါပေါက်တယ်ငါမျိုးတယ်အဲခန္ဓာ၅ပါးဖြစ်ပုံလေးတဲ့အဖို့ဟာပညာပေါင်းစုပြရည်ကြီးတဲ့အကြောင်းကြောင့်အကျိုးဖြစ်နေတဲ့ယုံနာကိုမသိဘူးတဲ့ခန္ဓာ၅ပါးဖြစ်ပုံလေးတဲ့အဲ့ဒီခန္ဓာ၅ပါးဖြစ်လာပြီဆိုလို့ရှိရဲ့တဲ့ငါတွဲလိုက်တာမှတော့တဲ့ဘယ်တော့မှအပေလေးပါးကမတော့ပါဘူးတဲ့ဘုရားအဲ့တော့ဒဂရမတာဓာတ်ကြီးလေးပါးကလည်းအကြောင်းကျိုးခန္ဓာ၅ပါးကလည်းအကြောင်းကျိုးဇတိတိဘာကဘယ်လိုအကြောင်းကျိုးလဲသူတော်ဘုသူဆောင်ရတယ်သမောဟပညာကပေါင်းစုပေးတာပထဝီဘောဓိအာဘောအဖွဲ့ကြည့်ပြီးသောအာဘောကိုတောင်းကြပေးဝါရောကနောက်ကတုံးပေးတော့ပေါင်းစုပေးတယ်လို့ဖြစ်သွားသမောဟပညာကပေါင်းစုပေးတာအဲ့ဒီတော့ပထဝီဘောဓိအာဘောကဖွဲ့ကြည့်ပေးတော့လူရောက်ပြီဖြစ်ပြီးသောကနောက်ကအာဘောကိုတောင်းကြပေးတော့တင်းပထဝီတောက်ပထဝီထုံးပထဝီအောက်ပထဝီကိုက်ပထဝီတင်းပထဝီဖြစ်ပြီးသောကနောက်ကတောင်းကြပေးအကြောင်းကျိုးတော့ဒီတော့ဘာလို့လောင်ကျွမ်းပေးတယ်လဲ။နောက်ကဝါရောအတုံးပေး။ဟောတကြီးကအကြောင်းကျိုး။ပထဝီကအကျိုးတရားအာဘောကအကျိုး။ပထဝီအကျိုးတရားကအကြောင်းကြားလိုက်တော့အာဘောအကျိုးတရား။အာဘောအကျိုးတရားကအကြောင်းကြားလိုက်တော့ဒီတော့ကအကျိုးတရား။ဒီတော့အကျိုးတရားကအကြောင်းကြားလိုက်တော့ဝါရောကအကျိုးတရား။အကြောင်းကြောင့်အကျိုးဖြစ်နေတယ်။ဒီတကြီးလေးပါလား။အဲ့ဒီတကြီးလေးပါလားအကြောင်းကျိုး။သူတော်သူဆောင်ရတယ်။ပထဝီကလည်းသူတော်သူဆောင်ရတယ်။အာဘောကလည်းသူတော်သူဆောင်ရတယ်။ဒီတော့လည်းသူတော်သူဆောင်ရပါရောကလည်းသူတော်သူဆောင်ရဘယ်လိုပထူကြီးကလည်းသူတော်သူဆောင်ကွာလူညာရင်လက္ခဏာပင်ရင်လက္ခဏာတောင်းရင်လက္ခဏာထုံရင်လက္ခဏာသူတော်သူဆောင်ရအာဘောကလည်းဖွဲ့စည်းခြင်းလက္ခဏာသူတော်သူဆောင်ရဒီတော့လည်းကျက်ပြီတာအောင်သူတော်သူဆောင်ရဝါရောကလည်းတောတဲ့ကံနဲ့သူတော်သူဆောင်ရအော်တန်တော်ကတန်ဆောင်နေတဲ့သဘာဝတတ်တဲ့သူတော်သူဆောင်ရတတိလေးပါးကလည်းပတ်သက်ဖြစ်သွားတယ်ပထဝီလာနဲ့သဗ္ဗအာဘောနဲ့သဗ္ဗဒီသောနဲ့သဗ္ဗဝါယောနဲ့သဗ္ဗဟောဒီပတ်သက်ဖြစ်ပါဘုရားကနာညာဘုရားကသိတယ်တဗ္ဗမောနဲ့တဗ္ဗမောဖြစ်ပြီအဲ့ဒီလိုတဗ္ဗမောသာသိတော့အကြောင်းကျိုးပြန်ပြီးသိကြတယ်ဘုရားကနာညာနဲ့ဘုရားကသိအကြောင်းကျိုးပြန်သိကြရင်တော့ဩပထဝီလာနဲ့ပါလဲတဲ့ဈာန်မှုသဘောတောင်းမှုသဘောထုံးမှုသဘောတို့ပြန်ပြီးသိကြရင်တင်းသဘောတောင်းသဘောထုံးသဘောလူညာရင်သဘောလူညာရင်သဘောဘာကြောင့်ဖြစ်ရကလဲတက်ပြီလူညာရင်သဘောကဘာကြောင့်လူညာရင်ပထဝီဘာကြောင့်ဖြစ်ရလဲအာဘောကဖွဲ့စည်းပြီးတော့ဒါနပါတဲ့ဒီဒီကြောင့်လူညာရင်လက္ခဏာပထဝီဖြစ်ရတယ်လူညာရင်ပထဝီဖြစ်ရတယ်လူညာရင်ပထဝီကနေပြီးတော့ပြင်းရင်ပထဝီတောင်းရင်ပထဝီလေးရင်ပထဝီဘာကြောင့်ဖြစ်ရလဲဆိုတော့အောနောက်ကအာဘောကိုတိသောအကျက်စီတတ်အောင်တော့ကြွပြီးပေးနေလို့တင်းမြင်တဲ့ခဏတောင်းမြင်တဲ့ခဏလေးမြင်တဲ့ခဏဖြစ်ရပါလားတတိအကြောင်းကျိုးလေးအဲတော့တင်းမြင်တဲ့ခဏတောင်းမြင်တဲ့ခဏထုံမြင်တဲ့ခဏအောင်မြင်တဲ့ခဏကြိုက်ခြင်းတဲ့ခဏတိသောအကျက်စီတတ်အောင်တော့ကြွပေးဒါကြောင့်ပထဝီအတင်းမြင်တောင်းမြင်ထုံမြင်လေးမြင်ဟောဒီတိသောကဘာကြောင့်ကျက်စီတောင်းလုပ်ပေးနေလဲဆိုတော့နောက်ကြည့်လိုက်တော့အကြောင်းကြံကြိုက်တော့ဝါရောကတောက်တယ်ဒီတိသောကိုအားပေးပြီးလောက်တော့ပြီးတောက်ပေးတယ်ဒီလိုခန္ဓာရှားပါသိတော့ပေါ့ပါတဲ့အလိုဆိုရင်ဒါကဲမှာမတူဘူးနာမတူပါဘူးအများသူတိုင်းကြီးကလေးလေးတွေဖွဲ့စီအားပေါ်ယူစီအားပေါ်ဒီလေးကလေးလေးတွေပုံလေးတွေတော့ကလေးလေးတွေသင်ရင်တတ်သတ်တော့တောက်ခါမှာတော့လောက်ကြမှာတော့တောက်ခါမှာကလေးလေးတွေဒီဒီတော့တော့ဒီအပဲလို့တရားကြီးဆက်လက်ငါတတ်ပါဘူးအဲ့ဒီတော့ခန္ဓာကိုယ်ချလိုက်လို့ရှိရဲ့ဓာတ်ဤသဘောကိုလည်းတွဲပါလိမ့်။ယုတ်ဤသဘောကိုလည်းတွဲပါလိမ့်။ဓာတ်ဤသဘောကဘယ်လိုလဲ။ပေါ်လာတဲ့ယုတ်ပေါ်လာတဲ့ဓာတ်တရားကြီးအခုမင်းတို့
ဖောက်ပြန်နေတဲ့ရုပ်ပြန်ဒီလိုသဘောကြီးပေါက်လာတယ်။ခန္ဓာကိုကြားလိုက်ပြီဆိုရင်အဲ့ဒီသဘောကြီးပေါက်လာပြီဆိုရင်ငါဆိုတဲ့အသွေးကြီးသက်ကာယဒိဋ္ဌိပြုတ်သွားရဲ့ကြ။ဒီလိုမှသတိလို့ရှိတယ်နာတာကြီးတွေ့လို့ကတော့မတိမိစ္ဆာလေးတွေ့ပြီအပေရမလို့။ဒါကြောင့်မလို့ဓာတ်ဤသဘောနဲ့အကြောင်းကျမြင်ပါလေ။ဒီဓာတ်ဤသဘောကနေပြီးတော့အကြောင်းကျမြင်လာတော့ခန္ဓာကိုမြင်လာ။ဘယ်လိုခန္ဓာကိုမြင်လာ။ဩသိလိုက်။တန်ပါလေအကြောင်းကျမြင်လဲ။ခန္ဓာကိုမြင်တာဟောငါအခုမြင်တာဘုရားဟောတာလေခန္ဓာငါးပါးမမြင်လို့ခန္ဓာငါးပါးမသိလို့ငါအခုမြင်နေတာကမြင်လာတာကူပက်ခါကဖောက်ပြန်တဲ့သဘောခန္ဓာနေတာကဝေရဏခန္ဓာယူပက်ခန္ဓာလည်းသတ္တဝေရဏခန္ဓာလည်းသတ္တဝေရဏခန္ဓာပြမှာမသိတဲ့ခန္ဓာကပညာပေးနေပါလားသိလိုက်တာတောက်လိုက်တာကြိုက်လိုက်တာအောင်းလိုက်တာလို့သိတဲ့ခန္ဓာကပညာပေးနေပါလားဝေရဏခန္ဓာပြမှာပညာကပေးတယ်ပညာပိမကွဲလာကြည်ရာကပြီးတော်လာစေသင်္ခါရခန္ဓာတွေဖြစ်တယ်ဝိညာဉ်တွေကတော့သိပြီးပြက်ပါလားဩခန္ဓာငါးပါးသူတော်ဘုံသူဆောင်နေပါလားဝေရဏအဲယူတဲ့ခန္ဓာကလည်းသတ္တဝေရဏကလည်းသတ္တပညာကလည်းသတ္တသင်္ခါရကလည်းသတ္တဝိညာဉ်ကလည်းသတ္တအဲခန္ဓာဘာမှဖြစ်ခန္ဓာဘာဖြစ်ပြီးတော့ဒီခန္ဓာငါးပါးမှာဒီကကျန်နေကျန်နေခန္ဓာငါးပါးဖြစ်တယ်ခန္ဓာငါးပါးပြည့်နေပါလားသဗ္ဗတိကုသမောသူကောင်းတယ်ဘယ်ဟာတော့ကိုဖို့လို့ဟောအကြောင်းတော့အကျိုးပါလားဘယ်အကြောင်းကြောင့်လဲနာအကြောင်းကျိုးအကျိုးလူအကြောင်းနာအကျိုးပါလားဒီအကြောင်းကျိုးညအဲ့ဒီလိုအကြောင်းကျိုးရင်တော့ခန္ဓာငါးပါးပေါ်မှာစိတ်ကလေးကြီးဖြစ်နေတဲ့ဥဒ္ဒါကဝိညာဉ်ကိုဒီဘက်ခန္ဓာကြည့်လိုက်ရင်ခန္ဓာငါးပါးဖြစ်တာဝိညာဉ်ခန္ဓာကိုကြည့်လိုက်ရင်ခန္ဓာငါးပါးဘာကြောင့်လဲဝေဒနာခန္ဓာတင်ခန္ဓာတခါတခါခန္ဓာတွေပါယုတ်ပြခန္ဓာ၅ပါးကျယ်တခုကြည့်လိုက်တယ်သူခန္ဓာ၅ပါးအနမြန်တာယုတ်ခန္ဓာဝေဒနာခန္ဓာတင်ခန္ဓာတခါခန္ဓာဝိညာဉ်နဲ့ခန္ဓာနာခန္ဓာတွေပါတခုကြည့်လိုက်တယ်ခန္ဓာ၅ပါးဖြစ်သွားစိတ်ကလေးကရုပ်ပြန်အဲ့ဒီတော့ဒီခန္ဓာ၅ပါးကဘာလို့ဖြစ်နေတယ်အကြောင်းကြံကြံလေဩအကြောင်းကြောင့်သူဖြစ်နေတာခန္ဓာ၅ပါးကဘာလို့ဖြစ်ဒီခန္ဓာ၅ပါးဘာကြောင့်ဖြစ်လဲဒီအကြောင်းကြောင့်ဒီအကျိုးပဲအကြောင်းကြောင့်ဖြစ်တယ်အကြောင်းကြောင့်ဆုံးဘောခန္ဓာ၅ပါးတော့အကြောင်းတော့အကျိုးဖြစ်အကြောင်းတော့အကျိုးဖြစ်တယ်ဆိုတော့ခန္ဓာ၅ပါးကိုလွတ်သွားခန္ဓာ၅ပါးကိုယူတဲ့ခန္ဓာလည်းမသိဘူးဝေဒနာလည်းမသိတော့ဘူးသိညာလည်းမသိတော့ဘူးသင်္ခါရလည်းမသိဘူးသင်္ခါဝိညာဏလည်းမသိတော့ဘူးနံခန္ဓာလေးပါယူကြခန္ဓာ၅ပါးလွတ်သွားဝေဒနာပေါ်ဒီဝေဒနာတော့လွတ်တော့ဩအကြောင်းတော့အကျိုးဖြစ်တယ်အကြောင်းအကျိုးဖြစ်တယ်အကြောင်းအကျိုးချုပ်တယ်ဆိုတော့ဒါလည်းဘုမဟုတ်ဘူးပြောဘာကြောင့်လဲခန္ဓာ၅ပါးဖြစ်တော့အဲ့ဒီလိုဓာတိလေးပါဟောတာခန္ဓာ၅ပါးကိုမသိတော့ဘယ်ဟာကြည့်လိုက်တယ်နာတော့ကျိုးကျိုးအကြောင်းအကျိုးဖြစ်တယ်အကြောင်းအကျိုးချုပ်တယ်ဆိုတော့ယုံနာတာပါတော့တယ်ဟောကာသောမှာတော့ဝေဒုက္ခခန္ဓာလည်းတော့ပါပြီဝေဒနာလည်းတော့ပါပြီသင်္ခါရလည်းတော့ပါပြီသင်္ခါရလည်းတော့ပါပြီဝိညာဏလည်းတော့ပါပြီနာခန္ဓာလေးပါယုတ်တရားခန္ဓာ၅ပါးလွတ်မြောက်သွားပြီဘယ်ဟာကြောင့်လွတ်မြောက်သွားလဲနာအကြောင်းယုတ်အကျိုးယုတ်အကြောင်းနာအကျိုးအကြောင်းအကျိုးဖြစ်တယ်အကြောင်းအကျိုးချုပ်တယ်လို့ယူကြည့်လိုက်ဓာတိလေးပါးကဖောက်ပြန်လာတဲ့သဘောတရားတွေတင်းလာပေါ်လေအကြောင်းအကျိုးဖြစ်တဲ့အကြောင်းအကျိုးချုပ်တယ်သဘောတရားကပါအဲထုံနာပေါ်လေအကြောင်းအကျိုးဖြစ်တဲ့အကြောင်းအကျိုးချုပ်တယ်ကြိုက်လာတာပေါ်လေအကြောင်းအကျိုးဖြစ်တဲ့အကြောင်းအကျိုးချုပ်တယ်ပောက်လာတာပေါ်လေအကြောင်းအကျိုးဖြစ်တဲ့အကြောင်းအကျိုးချုပ်တယ်ကြက်လာတာပေါ်လေအကြောင်းအကျိုးဖြစ်တဲ့အကြောင်းအကျိုးချုပ်တယ်ဆွေးရည်ကြိုးကြလာတာပေါ်လေအကြောင်းအကျိုးဖြစ်တဲ့အကြောင်းအကျိုးချုပ်တယ်ပူရာပေါ်တဲ့အကြောင်းအကျိုးဖြစ်တဲ့အကြောင်းအကျိုးချုပ်တယ်အေးဓာပေါ်တဲ့အကြောင်းအကျိုးဖြစ်တဲ့အကြောင်းအကျိုးချုပ်တယ်လောက်ဓာပေါ်တဲ့အကြောင်းအကျိုးဖြစ်တဲ့အကြောင်းအကျိုးချုပ်တယ်ကာနာပေါ်တဲ့အကြောင်းအကျိုးဖြစ်တဲ့အကြောင်းအကျိုးချုပ်တယ်အဲ့ဒီတတိယဘောကနေပြီးတော့အကြောင်းအကျိုးဖြစ်တဲ့အကြောင်းအကျိုးချုပ်တယ်ဆိုခန္ဓာ၅ပါးတော့ပါပြီဗျအဲ့ဒါမှဒီမဲ့အပေတရာပြည်ပြီးလေးပါဝင်တာဗျခန္ဓာ၅ပါးဖြစ်နေရင်ဘယ်တော့တိတ်ပါရအောင်ခန္ဓာ၅ပါးတော့ဘုရားခန္ဓာဝိညာဉ်ခန္ဓာသင်္ခါရခန္ဓာသင်္ခါရခန္ဓာဝိညာဉ်ခန္ဓာဉာဏ်ခန္ဓာ၄ပါးဖြစ်နေသေးလို့ရှင်ပြတော့မှာမလို့အဲ့တော့ခန္ဓာ၅ပါးလွတ်တဲ့စိတ်ကပဲစိတ်တဲ့ယူပက်ခန္ဓာကိုလည်းမသိတော့ဘူးလို့ပြောတယ်ဝေဒနာလည်းမသိတော့ဘူးသိညာလည်းမသိတော့ဘူးသင်္ခါရလည်းမသိတော့ဘူးဝိညာဏလည်းမသိတော့ဘူးခန္ဓာ၅ပါးမဖြစ်တော့ဘူးအကြောင်းအကျိုးသာရှိတယ်အကြောင်းအကျိုးသာချုပ်နေတယ်အကြောင်းအကျိုးဖြစ်တယ်အကြောင်းအကျိုးချုပ်တယ်ဆိုတော့ခန္ဓာ၅ပါးလွတ်သွားတယ်တတိယဘောကဒီအကြောင်းအကျိုးဖြစ်တယ်အကြောင်းအကျိုးချုပ်လွတ်အကြောင်းအကျိုးချုပ်တယ်ဆိုတော့ဗဟိတာကြံလို့လဲလွတ်တယ်ရာမင်းခန္ဓာ၅ပါးလွတ်တယ်အဲဘယ်ခန္ဓာ၅ပါးလွတ်တယ်အတိတ်ကတော့ခန္ဓာ၅ပါးဖြစ်နေတာ
ဥပါဒံတရားတွေမြင်လိုက်တဲ့သင်္ခါရအတိတ်ကစိတ်ကခဏလေးနဲ့ဥပါဒံခန္ဓာ၅ပါးဖြစ်နေပြီးအမှားမမြင်အမှားမသိကြလို့ဘယ်လိုမြင်လဲမြင်လိုက်တဲ့သင်္ခါရဘာလို့လဲယူပတ်ခန္ဓာလည်းမသိအတုပါတရားတက်ခန္ဓာလည်းမသိမသိတော့ဘာလို့သွားမြင်လိုက်တဲ့မြင်တာကတော့ယူပတ်ခန္ဓာနာယူပတ်ခန္ဓာယူတရားယူသွားပြလိုက်တာခန္ဓာလိုက်တာဝေဒနာခန္ဓာသင်ညာဝေဒနာခန္ဓာဖြစ်ပြီးမှသင်ညာဘယ်လိုပြေးလိုက်လဲဒဂမလီရဲ့ဒဂါလီရဲ့၊ကွိရဲ့၊ကြောင်းရဲ့၊ကျွက်ရဲ့လို့သင်ညာခန္ဓာကသင်ညာပဲအဲ့ဒါသင်ညာကအဲ့ဒီသင်ညာခန္ဓာပြေးလိုက်တော့ဒဂမလီရဲ့သင်ညာပြေးလိုက်တဲ့ကြိုင်တဲ့ဒဂမလီကိုကတ်ကြည့်လိုက်တဲ့ညာကသိကဲမောဟသိကဲဒေါသစိတ်တိတ်တာပြီးသင်္ခါရခန္ဓာဖြစ်ပုံပြီးဝိညာဏတံခါးရတဲ့ပြည့်ပြောခန္ဓာတော့ပြည့်အဲ့အခုမျက်စိနဲ့တရားတော်ပေါ်ကအာယုထောက်ပါတာပြက်မျက်စိကလည်းခန္ဓာငါးပါးဖြစ်တာနားကလည်းခန္ဓာငါးပါးဖြစ်အပန်းတစ်ခုပေါ်လာတယ်ဘယ်လိုခန္ဓာငါးပါးဖြစ်ဩနားအပန်းရုပ်နဲ့နားပကားကအတီရုပ်နဲ့ယူပက်ခန္ဓာလည်းမသိအပန်းရုပ်ကိုသွားကြည့်လိုက်တော့ဝေဒနာခန္ဓာမှလည်းမသိမသိတော့သိဉာဏ်ခန္ဓာကနေပြီးနာပွားပြီးတော့ခံစားလိုက်တော့ဝေဒနာခန္ဓာအပန်းကိုအနခန္ဓာလည်းဝေဒနာခန္ဓာဖြစ်ပြီးဝေဒနာခန္ဓာချုပ်သွားတော့ပညာကပညာခန္ဓာပညာပြီးတယ်ခွေးသံလေးပဲဝက်သံလေးပဲဒကမအသံလေးပဲဒေဒီဝသံလေးပဲဆိုပညာခန္ဓာကပညာပြီးတယ်ပညာခန္ဓာကပညာပြီးတော့ခွေးသံရဲ့တော့ခွေးသံကိုအယူပါပေါ့ခွေးသံကိုကန့်ကျင်လိုက်ကြတာကခွေးသံကိုမခံစားကြတာတော့ဟာနေ့ကြီးပေါ့အခန္ဓာကဖြစ်ကုန်ဝိညာဏမရသေးတဲ့ဟောအသံပေါ်မှာခန္ဓာကဖြစ်အဲ့တော့အနာပေါ်မှာလည်းဒီလိုပဲခန္ဓာပါဖြစ်ရပါရုပ်ပေါ်မှာလည်းခန္ဓာပါဖြစ်အတွေ့အကြုံပေါ်မှာလည်းခန္ဓာပါဖြစ်ဓမ္မအရုပ်ပေါ်မှာလည်းခန္ဓာပါဖြစ်အဲ့ဒီလိုခန္ဓာပါဖြစ်ဟောအခုတော့သစ္စာတ္တသံဃာကခန္ဓာပါလို့မြတ်ကာဘဘုမလည်းလို့မြတ်ပါအတိတ်လည်းမရှိတော့ဘူးအနာဂတ်လည်းမရှိဘူးပြစ်ထုတ်တာလည်းမရှိတော့အတိတ်ကာလပြစ်ထုတ်ကာလအနာဂတ်ကာလကာဘဘုမလို့မြတ်ပါခန္ဓာ၅ပါးနဲ့သုံးတော့ပါခန္ဓာ၅ပါးသုံးတော့ပါလေအကြောင်းကြောင့်အကျိုးဖြစ်အကြောင်းအကျိုးဖြစ်တယ်အကြောင်းအကျိုးချုပ်ဒီလိုအကြောင်းအကျိုးဖြစ်တယ်အကြောင်းအကျိုးချုပ်တယ်လို့ဒီလိုကြည့်လိုက်တော့ဗိဒ္ဓကျက်တော့အာယုံ၅အာယုံ၆တက်ခဲ့တယ်တက်ခဲ့လိုက်တဲ့အချိန်ကပုက္ကလာသုံးပါးသုံးတော့ခန္ဓာ၅ပါးသုံးတော့ဘယ်လိုလုပ်ကြမလဲဟောဘယ်လိုများလဲအော်ဒီနိုင်တာဒုက္ခဝေဒနာဒုက္ခဝေဒနာဒါတွေကဝိတ္တဉာဏ်ရတာဟုတ်ဒါကမြင်လိုက်တာခန္ဓာ၅ပါးယုံနာတရားအကြောင်းအကျိုးဖြစ်တယ်တစ္ဆတာသံဃာကအကြောင်းအကျိုးဖြစ်တယ်အကြောင်းအကျိုးထုတ်တဲ့သဘောတရားသိနေတော့ဗဟိတကြပြန်တော့မျက်စိနဲ့အကြောင်းအာပြောသွားပြစ်စုံပန်တိုက်ခိုက်လိုက်ပြီးတိုက်ခိုက်လိုက်တဲ့အချိန်ကအော်အကြောင်းအကျိုးဖြစ်လာတဲ့အကြောင်းအကျိုးထုတ်ပါလားဒါတွေအသံရနာနဲ့ဖြစ်ပါလိုက်တဲ့သင်္ခါရအကြောင်းအကျိုးဖြစ်တဲ့အကြောင်းအကျိုးချုပ်တဲ့ဒါလည်းအသံနဲ့ဒါလည်းဖြစ်ပါလေအကြောင်းအကျိုးဖြစ်တဲ့အကြောင်းအကျိုးချုပ်ဒါလည်းနှာခေါင်းနဲ့အနာနဲ့ဖြစ်ပါလိုက်တဲ့သင်္ခါရအကြောင်းအကျိုးဖြစ်လာတဲ့အကြောင်းအကျိုးချုပ်တဲ့ဟောခန္ဓာပါးဖြစ်တော့လျာဉာဏ်ညာပါနဲ့သားလိုက်တဲ့သင်္ခါရအကြောင်းအကျိုးဖြစ်တဲ့အကြောင်းအကျိုးချုပ်ပါလားဒါလည်းခန္ဓာပါးတော့ပါခန္ဓာပါးပါလို့ကိုယ်နဲ့အတွေ့နဲ့ပြန်မှလိုက်တဲ့အချိန်ကအကြောင်းအကျိုးဖြစ်တဲ့အကြောင်းအကျိုးချုပ်ပါလားဟုတ်ကဲ့ဒါတော့မလည်းကြောက်သွားတယ်ခန္ဓာမှာလည်းကြောက်တာမနှောတဲ့ဓမ္မနဲ့ပေါင်းစုံလိုက်တဲ့အချိန်ကအကြောင်းအကျိုးဖြစ်တဲ့အကြောင်းအကျိုးချုပ်တဲ့ဟောကာလဘုံမှာလည်းကြောက်သွားခန္ဓာမှာလည်းကြောက်သွားဟောမနှောတဲ့ဓမ္မနဲ့ပေါင်းစုံတယ်ထားလိုက်တဲ့အချိန်ကလည်းအကြောင်းအကျိုးဖြစ်တဲ့အကြောင်းအကျိုးချုပ်တဲ့ဟုတ်လို့ကိုယ်လည်းခန္ဓာမှာလည်းပေါ်တယ်လာလိုက်တဲ့အချိန်ကလည်းအကြောင်းအကျိုးဖြစ်တဲ့အကြောင်းအကျိုးချုပ်တယ်ဒါကြီးအကြောင်းအကျိုးဖြစ်တဲ့အကြောင်းအကျိုးချုပ်တယ်ဖြေးလိုက်တဲ့အချိန်ကလည်းအကြောင်းအကျိုးဖြစ်တဲ့အကြောင်းအကျိုးချုပ်တယ်ယူလာလိုက်တဲ့အကြောင်းအကျိုးဖြစ်တဲ့အကြောင်းအကျိုးချုပ်တယ်ပေါက်လိုက်တဲ့အခါလည်းအကြောင်းအကျိုးဖြစ်တဲ့အကြောင်းအကျိုးချုပ်တယ်ထိုင်လိုက်တဲ့အခါလည်းအကြောင်းအကျိုးဖြစ်တဲ့အကြောင်းအကျိုးချုပ်တယ်အိပ်လိုက်တဲ့အချိန်ကလည်းအကြောင်းအကျိုးဖြစ်တဲ့အကြောင်းအကျိုးချုပ်တယ်အကြောင်းအကျိုးဖြစ်တဲ့တော့ဒါသာချက်ပေါက်ကအာရုံဆောင်ပါအကြောင်းအကျိုးဖြစ်တဲ့အကြောင်းကျိုးထုတ်တယ်ဆိုတော့ဟောခန္ဓာ၅ပါးလွတ်နေပါကြီးအဲ့ဒါကြောင့်ခန္ဓာ၅ပါးလွတ်သွားတော့ပုံပုံကြီးကြောင်းကြောင်းလာပြီ
ဘယ်လိုပြောရင်ပြောတာရှိခဲ့တယ်မဟာသောတာပန်ကြီးများဟာတဲ့ထိတ်ကြီးဝိနိကိစ္စဆိုတော့ဘာဆိုတော့မပြောတော့ဘူးဝိနိကိစ္စဆိုတဲ့ဥဒ္ဒါဟိုပြောနေပြောတာရှိတာသူတို့အာညွတ်တော့ညွတ်နေကြတာပဲလူတိုင်းကိုထိတ်ကြီးဝိနိကိစ္စပြောပြီးတော့သူတို့ပြောတာလည်းဖျားသိတယ်ပြောတာသူတို့ကမသိဘူးဘယ်လိုဒိဋ္ဌိပြုတာလဲဘယ်လိုမြင်လို့ဒိဋ္ဌိပြုတာလဲဆိုတာမသိဘူးအဲဖျားသိတာကြီးကြောက်ပြောပါရောကြာဘုရားရှင်ရဲ့ပုံကိုတောက်ပြောတယ်။အဲ့တော့မြင်တဲ့ပုံကဘယ်လိုမြင်တယ်လဲဒိဋ္ဌိပြုတ်တာ။ယုံမှားမှုကြည့်နေတာဘယ်လိုပဲထားတာလဲ။အတိတ်ယုံမှားခြင်းပြစ်တော့ပါယုံမှားခြင်းအနာဂတ်ယုံမှားခြင်းယုံမှားခြင်းကြည့်နေတာဆိုတော့အဲ့ဒါအတိတ်ယုံမှားခြင်းရှိနေရင်အပြစ်တော့ပါယုံမှားခြင်းအတိတ်ကခုနကကဟောတယ်လို့ပြောဗျာ။အတိတ်ကလည်းနာရသေးတယ်အခုလည်းနာရသေးတယ်အနာဂတ်လည်းနာအောင်ပဲအတိတ်ယုံမှားခြင်းပြစ်တော့ပါယုံမှားခြင်းအနာဂတ်ယုံမှားခြင်းဟောအဲ့ဒါဝိနိကိတာဝိနိကိတာပေါ်ပါဘူးမလို့ပြောတာပေါ့အဲ့ဒါပါလေ။အဲ့ဒါဘာရောတလုံးကတွေ့ရလို့။အတိတ်ဘာရောတယ်၊ပစ္စုပန်ဘာရောတယ်၊အနာဂတ်ဘာရောတယ်။ခန္ဓာပါးဖြစ်ပေါ့။မလို့ခန္ဓာပါးမှမလို့လို့။အဲ့တော့ဒိဋ္ဌိတုပ်ပုံနဲ့မေတ္တာဒိဋ္ဌိတုပ်ပေါ်မှာဘာရောတယ်ပုံပါလေအထုတယ်ပယ်ပြီးလားဖြစ်ပြီးလား။ဘာကြောင့်ပယ်ပြီးလားတဲ့။အကြောင်းကအကျိုးဖြစ်တယ်လို့ဒါကြောင့်ဘုရားအာရုံတော်ပါပြစ်ထုတ်ပါတဲ့လေလို့ဒါကြောင့်ပြစ်ထုတ်ပါနေရမှာပါလေနေပါလို့ပေါ့ပြစ်ထုတ်ပါအမှန်နဲ့အမှန်တည်းလွတ်ရောက်တဲ့အရာကာလပေါ်မှာလွတ်ရောက်တဲ့စိတ်ခေါ်တယ်အဲ့ဒါကာလပေါ်မှာလွတ်ရောက်တဲ့စိတ်ကဘယ်စိတ်လဲလောကန္တာကြည့်လိုက်ရင်ခန္ဓာ၅ပါးလံခန္ဓာကြည့်လိုက်ရင်ဝေဒနာခန္ဓာကိုကြည့်လိုက်ရင်ခန္ဓာ၅ပါးသင်္ကေတခန္ဓာကြည့်လိုက်ရင်စိတ်ခန္ဓာ၅ပါးဝေသင်္ခါရခန္ဓာကြည့်လိုက်ရင်ခန္ဓာ၅ပါးဝိညာဏကြည့်လိုက်ရင်ခန္ဓာ၅ပါးအဲ့ဒီခန္ဓာ၅ပါးလွတ်ရောက်သွားတဲ့ကာလပေါ်မှာလွတ်ရောက်သွားတဲ့စိတ်ကပါလေအကြောင်းအကျိုးဖြစ်တယ်အကြောင်းကျိုးဖြစ်တယ်အဲ့ဒါလွတ်ရောက်သွားတဲ့စိတ်အဲ့ဒါပါလေနေပါစေဒီလိုမှမဒီပဲနဲ့ပညာရည်ကြီးလို့ကတော့အရင်ကကြာတော့အားကြီးတယ်ဟာဟိုအရင်ကကြီးတယ်ကဲဝိပုတ်တိစိတ်ပဲစိတ်နဲ့လွတ်ရောက်သွားတဲ့ခန္ဓာ၅ပါးလွတ်ရောက်သွားတဲ့စိတ်ကပဲစိတ်နဲ့ဟောဦးကြီးလို့တော့ကိုယ်စိတ်ကိုယ်စိတ်တော့စိတ်ကြီးကုန်ပြီလေဗျာသိကြည့်တော့မယ်ဆိုရင်တော့ပြောလို့ပေါ့လေ။ကညာလို့ပေါ့တာပုံမှန်ပေါ့တော့။အဲ့ဒီတော့ဒါကြောင့်မလို့ဒနာရမများအခုနောက်ပိတ်ဆုံးသာလနာဥပ္ပဇ္ဇလိုဌာနပါဒနာမာကြီးတွေဟောသံဃာတော်အရှင်တရားထောင်းတော့ဌာနတန်ကြီးတော့ဥလည်းအခုလည်းဥပ္ပဇ္ဇနာဒီမဲ့ပရမတ္ထသမာဝတရားကြီးသိကြည့်ခြင်းဟာကြည့်နေကြပါဗျာ။သိကြည့်ခြင်းဟာကြည့်တယ်ဒါကြောင့်မလို့ပုံပေါ်နေပြီးလည်းအယူမအမမအပယ်လေးပါကိုဘေးပဲချောက်ပြီးဘိုးသွားခိုင်းကြပါဆိုတော့ဒီသိကြည့်ကိုတကားသဘောပေါက်ပါဒီလိုသိကြည့်ကိုပြောနေတာပါဗျာ။အဲ့ဒီတော့ဒကာရမကအခုဟာကစိတ်ကလေးဟာဖြစ်သားတဲ့စိတ်ညာလို့ဆိုလို့ကျင့်ပြက်ကာလသုံးပါးလွတ်မြောက်တဲ့ဝိမု ക്തി စိတ်ခေါ်ကြ။အဲဝိမု ക്തി စိတ်ဆိုတာကလည်းလွတ်မြောက်နေတဲ့စိတ်အဲယုံနာခန္ဓာ၅ပါးကိုလွတ်မြောက်တဲ့စိတ်ခေါ်တဲ့စိတ်အဲ့ဒီစိတ်ဟာပါလေတဲ့ကြောစိတ်ညာလို့ပြောလို့ကျင့်မဟာသောတာပန်ကြီးပေါ့နော်တို့ပြောနေကြတာသောတာပန်ပြောမယ်ဆိုရင်ကတော့သတ္တသိက္ခာပုံကွဲနေကွဲဦးမှာတို့ပြောတာပါဗျာအဲ့တော့ဒါအခုကသင်္ခါရရှင်းနေတာဒါကြောင့်ဒီစိတ်ဟာတဲ့ကာလကုန်းကလွတ်ရောက်ပြီးခန္ဓာကလွတ်ရောက်တဲ့စိတ်ဘယ်စိတ်နဲ့တဲ့အကြောင်းအကျိုးဖြစ်တဲ့အကြောင်းအကျိုးချုပ်တဲ့ဒါကလွတ်ရောက်နေတဲ့စိတ်နာလည်းမသိဘူးကြောက်လည်းမသိဘူးခန္ဓာလည်းမသိဘူးအကြောင်းအကျိုးဖြစ်တဲ့အကြောင်းအကျိုးချုပ်တယ်ဆိုတာအဲ့ဒါကာလဝိမုတ်ဒီစိတ်ခေါ်တယ်အဲ့ဒါပါလေဒီမှာစိတ်ခေါ်တယ်အဲ့ဒီဒီမှာစိတ်ကပါလေတဲ့ပြစ်တော့ပါအကြောင်းအကျိုးသာတိုက်ခိုက်တိုင်းတိုက်ခိုက်တိုင်းမျက်စိအားနဲ့မျက်စိအားနဲ့ပါမြင်တယ်အကြောင်းအကျိုးဖြစ်တဲ့အကြောင်းအကျိုးချုပ်တဲ့အတိတ်ကစိတ်ကြီးမရှိတော့ဘူး။ပြစ်ဆုံးပါအမှားစိတ်ကြီးလည်းမရှိတော့ဘူး။အနာဂတ်လည်းမရှိတော့ဘူး။ပြစ်ဆုံးပါတဲ့တဲ့လေးနေလို့အဲ့ဒါပါလေ။ပြစ်ဆုံးပါလွတ်နေလွတ်ရောက်တဲ့ခန္ဓာငါးပါးလွတ်ရောက်တဲ့စိတ်အဲ့ဒီစိတ်။အဲ့ဒီတော့မျက်စိအားလည်းလွတ်ရောက်သွားတယ်။နားလည်းလွတ်ရောက်သွားတယ်။ကာလကုန်မှလွတ်ရောက်တယ်။အတိတ်လည်းယုံမှားခြင်းမရှိအနာဂတ်လည်းယုံမှားခြင်းမရှိပြစ်ဆုံးပါလည်းယုံမှားခြင်းမရှိအကြောင်းကြောင့်မာတဲ့ဖြစ်တယ်အကြောင်းအကျိုးချုပ်အကြောင်းအကျိုးဖြစ်အဲ့ဒီလိုသိရတဲ့သိခြင်းဖြစ်တယ်လို့စစ်တော့ပါပေါ်လာတဲ့အခြင်းကလည်းမမြင်တော့ဘူးအသံကလည်းမကြတော့ဘူးညာကသိမဖြစ်တော့ဘူးဒေါသသိမဖြစ်တော့ဘူးအခြင်းမောလည်းညာကသိဒေါသသိမဖြစ်တော့ဘူးအသံကလည်းညာကသိဒေါသသိမဖြစ်တော့ဘူးအနတ်ဘောမှာလည်းညာကသိဒေါသသိမဖြစ်တော့ဘူးရတာဤယုတ်ပေါ်မှာရာဂစိတ်ဒေါသစိတ်မဖြစ်တော်ဘူးအသိယုတ်ပေါ်မှာရာဂစိတ်ဒေါသစိတ်မဖြစ်တော်ဘူးဓမ္မယုတ်ပေါ်မှာရာဂစိတ်ဒေါသစိတ်မဖြစ်တော်ဘူးဘာကြောင့်ဖြစ်လဲတဲ့ဤသုတ်ပါကာလကုန်မှာလွတ်ရောက်တဲ့စိတ်ဖြစ်နေလို့အကြောင်းအကျိုးဖြစ်တယ်အကြောင်းအကျိုးဖြစ်တယ်အကြောင်းတို့ဆို
ဒါတိလို့အဲ့ဒါလွတ်ရောက်ပြီတဲ့စိတ်ခေါ်ရဲ့အဲ့ဒီလိုစိတ်ဖြစ်နေရောစိတ်ကြီးလည်းပြုတ်သွားပြီမရှိတော့အယူမအမှတ်ပါမရှိတော့အယူမအမှတ်မရှိတော့ပါလေတဲ့စိတ်တော့ပန်သေးတယ်လေအကြောင်းကျဖြစ်တယ်အကြောင်းကျချုပ်တယ်ဒါတိဒါတိနေရောအတိတ်လည်းမတွေးတော့ဘူးမရောက်သေးတော့အနာဂတ်စိတ်လည်းမရှိတော့ဘူးစိတ်တော့ပန်လည်းကာလကောကလွတ်ရောက်တဲ့အတိတ်ဖြစ်နေတော့ဟောပြုတ်တော့ပန်ရောစင်ရဲ့အတိတ်ကရောစင်ရဲ့အနာဂတ်ကရောစင်ရဲ့အထူးတည်းပဲနေဖို့ပေါ့ဘူးပဲနေရတရားမျိုးမဟုတ်ဘူးဝိဒါညာပညာဖြစ်လို့အကြောင်းရောအကျိုးအကြောင်းသမှုဖြစ်ရအကျိုးယုံနာဒုက္ခတွေစိတ်ဓာတ်လေးပါမြင်တော့မြင်တော့လို့ဒါကြောင့်မလို့အကြောင်းအကျိုးလွတ်တဲ့ခန္ဓာငါးပါးလွတ်ရောက်သွားတဲ့ဝိမုတ်တိစိတ်အဲ့ဒီစိတ်ခဲ့ပါလေတဲ့လွတ်ရောက်သွားပြီခန္ဓာငါးပါးလွတ်တဲ့စိတ်ကိကောအဲ့ဒီလိုစိတ်ကလေးဖြစ်နေပြီဆိုလို့ရှိရင်တရားတော်များများစိတ်လာကြတော့ငါတော့အပေတကားပြည့်ပြီလွတ်တော့လာပေါ့ဒါတော့မရှိတော့ပဲအပေလေးပါလေးပဲထောက်ပြီးညက်ပြီးသိရမယ်အသေးလေးဘောကိုညာလက်တွေဖြစ်တော့အဲ့ဒါအပိတ်တာတဲ့အသေးဘောကိုမကြည့်နေတဲ့စိတ်ကပါလေတဲ့ဒေါ်လာတဲ့အဲ့ဒီမဖြစ်တော့ဘူးအဲ့ဒီညာလက်တွေဒေါ်လာတွေဖြစ်နေတာဘာကြောင့်လဲတဲ့ဘောကပေါ်လာနေတာဝေဒနာဝေဒနာဟောင်းတိခန္ဓာငါးပါးကမြင်လို့အဲ့ဒါကြောင့်ပါလေတဲ့ဘောကပေါ်လာနေတော့ညာလက်တွေဒေါ်လာတွေဘောကဖြစ်တယ်အဲ့ဒီစိတ်ကအပေလေးပါလေးလက်ထောက်ပြီးရက်ပြင်ရမယ်စိတ်တွေ။ဒါကြောင့်မလို့ဒနာရမများလည်းပဲအရေးကြီးဆုံးချက်ကဆရာပဲလို့ဆရာကလည်းသိမှာပါ။ဆရာမှန်တဲ့တွေ့ရင်သံဃာကပြောမယ်။ဆရာမှားတဲ့တွေ့လို့ပြင်သံဃာချုပ်ကြည့်ကြ။ဘာကြောင့်လဲ။ဆရာကလည်းလွတ်လောက်တဲ့ကာလသုံးပါးကိုလွတ်လောက်တဲ့စိတ်ကိုသိရသည်။ဘယ်စိတ်တွေသိရလဲ။ခန္ဓာ၅ပါးဖြစ်နေတဲ့စိတ်ခန္ဓာ၅ပါးလွတ်လောက်တဲ့စိတ်ဒီစိတ်တွေမှမသိလို့ရှိလို့ရှိရင်ဖြင့်ဖရာရင်ဒုက္ခများပါလိမ့်မယ်။ဘာကြောင့်လဲ။တခွဲကြီးကတော်တော်ကြာကြတော့ဖရာကဒီလိုပြတယ်ဒီလိုဆိုရင်ဒီလိုလိုက်လိုက်ဒီဆိုရင်တခွဲကလည်းဖရာကလည်းအပယ်မလို့တခွဲကလည်းအပယ်လုပ်ပါမလားမလုပ်တော့။ဘာကြောင့်လဲ။ဒါကြောင့်မို့အရေးကြီးဆုံးဖရာကဆရာပဲ။ဆရာသားတဲ့တွေ့သံဃာတော်လေး။ဆရာမှားတဲ့တွေ့မှာသံဃာလွတ်မြောက်တယ်။ဒါကြောင့်မို့လူကြီးသံဃာများသိကုံရှော့အပ်တစ်ခေါက်။ကုံရှော့အပ်တစ်ခေါက်လေလုံးရှုံးတော့တစ်သက်တစ်သက်လုံးပေါက်တရားကုန်ရှုံးတော့ဆရာကုန်တရားကုန်ရှုံးသွားပြီဆိုရင်သံဃာကျောက်ကြီးကြပါရဲ့ဗျာဘယ်တော့မှမလုပ်တော့အဲ့ဒါကြောင့်မို့သံဃာရမများတရားကုန်ကြီးရှုံးတော့မှကိုလို့အခုကစိတ်တွေကိုပြင်ပေးပါတယ်ဗျာအဲ့ဒီတော့ဘာကြောင့်လဲအခုကစိတ်တွေကိုခန္ဓာငါးပါးဖြစ်တဲ့စိတ်တွေယုံနာကိုပွဲဓာတ်ကြီးလေးပါးကိုပိုင်းခြားပြီးတဲ့စိတ်တွေအကြောင်းကျိုးဓာတ်ဘောကိုအကြောင်းကျိုးခြင်းနဲ့စိတ်တွေခန္ဓာငါးပါးကိုကွဲပါတဲ့စိတ်တွေခန္ဓာငါးပါးကိုအကြောင်းကျိုးခြင်းနဲ့စိတ်တွေခန္ဓာငါးပါးပေါ်ကအကြောင်းကျိုးခြင်းပြီးအကြောင်းကျိုးဖြစ်လာတဲ့အကြောင်းကျိုးချုပ်တဲ့စိတ်တွေအဲ့ဒီလိုမြင်တော့ပြီဆိုလို့ရှိရင်ဘောတာဝါကြီးရမှာငါဘောတာဝါကြီးရလို့ကဘောတာဝါရလို့ကပြည့်နေပြီလားပြောရတယ်ငါအပင်လို့နေလို့ဆိုတဲ့ငါမျက်စိပေါက်ကနေပြီးတော့ငါလေးနဲ့ထောက်ပြီးတော့ငါဘိုးစောခိုင်းတော့ဘူးအသေးပေါ်မှာအသာပေါ်မှာလည်းငါ၄၆ခုတော့ဘုံစောင်းခိုင်းတော့ဘူးခွေးရဲ့ဝက်ရဲ့နွားရဲ့ပြက်ရဲ့ဘဲရဲ့ခိတ်ရဲ့ငါမဖြစ်တော့ဘူးရေထဲကနားရဲ့ငါမဖြစ်တော့ဘူးငရဲ့ရဲ့ငါမခါရတော့ဘူးဆိုသိရကြမြေကြီးကမြေကြီးအသေးပေါ်မှာငါအပင်မကြတော့ဘူးအသာပေါ်မှာငါအပင်မကြတော့ဘူးအနားပေါ်မှာငါအပင်မကြတော့ဘူးလက်နာပေါ်မှာငါအပင်မကြတော့ဘူးအတွေ့ပေါ်မှာငါအပင်မကြတော့ဘူးဓမ္မပေါ်မှာအပင်မကြတော့ဘူးဆိုတာဒီစိတ်ကြီးသိတာဗျာအဲ့ဒါဒီစိတ်ကြီးသိတာအပေရကမှာပြိပြီငါတေရောမှာငါအပေမကြတော့ဘူးသူတော့ကပြိပြီငါတကားချောက်ဝင်သွားပြီဟာဟုတ်ပြီလားအဲ့ဒါကြောင့်မို့တကားတော်မှာအများလဲအတိပြေးတာပါဘာလို့အတိပြေးလဲဆရာမကြီးလည်းသူ့မှာဆိုတော့ဒါကြောင့်မို့အခုပြောပြလိုက်တဲ့ဥစ္စာပါလေတဲ့အပြောပြည့်ညအလုပ်ပရမအတိတ်ကဟောလိုက်တာကအပြောပရမအလုပ်ပြည့်ညအဲ့ဒီအပြောပရမအလုပ်ပြည့်ညကတော့အပေလေးပါမလို့အပြာပြင်းတဲ့အလုပ်ကမှကအပေလေးပါလို့လေအပေကားပြင်းလေးပါမှလေအဲ့ဒါကြောင့်မို့တရားတော်မှာများအတိတ်ကခေါ်လိုက်တဲ့ဥစ္စာကဘာလဲတဲ့အပြောပရမအလုပ်ပြင်းရကဘာလဲတဲ့အပေကြဘာကြောင့်အကျိုးသားအကြောင်းသားကိုအကျိုးတရားသတ်တာလို့အကြောင်းသတ်ရမယ်လို့တရားဟောဘယ်အကြောင်းနဲ့ဘယ်အကျိုးလဲလမ်းအကြောင်းသတ်ရမယ်ဒါကြောင့်မို့တရားတော်မှာများခန္ဓာ၅ပါးရှိတဲ့အဲ့ကဒုက္ခန္တာဓမ္မကိုသိလိုက်လို့ကျင့်တဲ့နေ့မှာရပါလေဝေဒနာခန္ဓာထွက်လိုက်တဲ့အနေမှာရပါလေ။သိညာခန္ဓာထွက်လိုက်တဲ့အနေမှာရပါလေ။သိခါရခန္ဓာထွက်လိုက်တဲ့အနေမှာရပါလေ။ဝိညာဏဝိညာဏခန္ဓာထွက်လိုက်တဲ့အနေမှာရပါလေ။ခန္ဓာ၅ပါးသဘာဝကထွက်လိုက်ပါ။
ဓမ္မပါရှုလိုက်လို့ကျမေးလိုက်တရားယောဂီပုဂ္ဂိုလ်ကြီးမေးလိုက်လို့ရှိရင်ဘယ်ခန္ဓာကိုရှုတာတော့ရူပခန္ဓာကိုရှုတာဝေဒနာခန္ဓာကိုရှုတာသင်္ခါရခန္ဓာကိုရှုတာသင်္ခါရခန္ဓာကိုရှုတာဝိညာဏကိုရှုတာဟောဒီလိုမေးလိုက်လို့ရှိရင်ရှုတဲ့ပုဂ္ဂိုလ်ကသူပြောလိုက်တတိယတော့ဝေဒနာခန္ဓာရှုပါလေဗျာတတိယတော့ရူပခန္ဓာရှုပါလေဗျာရူပခန္ဓာရှုတယ်တတိယတော့သင်္ခါရခန္ဓာရှုပါလေဗျာတတိယတော့သင်္ခါရခန္ဓာရှုပါလေဗျာတတိယတော့ဝိညာဉ်နဲ့ခန္ဓာရှုပါလေဗျာဝိညာဉ်နဲ့ခန္ဓာရှုဘုရားတော့ပုဂ္ဂိုလ်အတိုင်းတစ်လိုက်နဲ့ယောဂီနဲ့ကြောယောဂီနဲ့ကြောဝိညာဉ်နဲ့ခန္ဓာရှုတယ်ဆိုတာကဘာရှုလာလဲစိတ်စိတ်ကိုဝိညာဉ်နဲ့ခန္ဓာဆိုတာစိတ်ဓာတ်ဒိဋ္ဌာစိတ်ဓာတ်ဒုက္ခတာအဲဒါရှုဖို့ကြီးပြောပြတာတချို့ညင်းအောင်လို့အဲဝိညာဉ်နဲ့ခန္ဓာရှုတယ်ဆိုတာစိတ်ကလေးကိုတစ်ခါလဲကိုသိတာစိတ်ကလေးကိုသိတာဒီစိတ်ကလေးဖြစ်ပေါ်လာတဲ့စိတ်ကလေးကိုသိဘယ်ကြောင့်ရှုတာကိုစိတ်ကိုသိစစ်ပေါ်လာတဲ့စိတ်ကလေးကဘာသိလဲဒီစိတ်ကလေးကပေါ်လာပေါ်လာတဲ့စိတ်ကလေးကိုတွေ့ပေါ်လာတဲ့စိတ်ကလေးကဘာသိလဲဩအတောင်းကတော့အတိတ်စိတ်လားဩအတိတ်စိတ်ကလေးဖြစ်တယ်ပြည့်ဒါအတိတ်စိတ်ပဲစစ်ပေါ်ပါစိတ်ကအနာဂတ်စိတ်ပဲအတိတ်ကတော့ပြတ်သွားတဲ့စိတ်ကိုအခုပြန်ပြီးတော့ဖြစ်ပေါ်လာတဲ့စိတ်ကဩကတွေ့လိုက်ကြပြီအတိတ်ကဩကအတိတ်စိတ်ဒီစိတ်ကလေးရကလာပြီအတိတ်စိတ်ကိုဖြစ်ပေါ်လာတယ်အတိတ်စိတ်ကလေးဖြစ်ပြီးဖြစ်တယ်။ဒါစိတ်ဆိုတာကျုပ်လည်းဥဒ္ဒါစိတ်တိုင်းနဲ့စိတ်တိုင်းဘုရားစိတ်ကလေးကိုကျုပ်အဲဒါအတိတ်စိတ်ဖြစ်ဖို့ပါစိတ်အနာဂတ်စိတ်ဒီစိတ်ကလေးကြီးဟာဒါကြောင့်မို့ကျုပ်တဲ့ပုံကတရားကြီးကအကုန်တရားကြီးပါပဲ။သတိပဋ္ဌာန်တရားလေးပါရှိတဲ့အဲ့ဒါကာယဝေဒနာစိတ်ဓာတ်ဓမ္မဘုရားကပေါ်တာအလကားထားတဲ့တရားမျိုးကာယသတိဓာတ်ကာယနုပါဒနာဝေဒနာသတိဓာတ်ဝေဒနာနုပါဒနာစိတ်ဓာတ်ဒိဋ္ဌာစိတ်ဓာတ်ဥပါဒနာဓမ္မာဒိဋ္ဌာဓမ္မာဥပါဒနာဒိဋ္ဌာတရားလေးကအတ္တထားတဲ့တရားမဟုတ်ဘူးဘုရားသားတွေကသတိပဋ္ဌာန်တရားလေးပါလားပြောလို့ရတယ်။မိဘရောတုံးတရားမရှိဘူး။ဘယ်ဟာရှိရှိလဲအမှန်ကြီးပဲ။ဘုရားဟောတာ။အဲ့တော့စိတ်ဓာတ်ဒိဋ္ဌာစိတ်ဓာတ်ဥပါဒနာဆိုစိတ်ကလေးကိုရှိတယ်။စိတ်စိတ်ကလေးဟာပါတိဖြစ်လာတယ်။ဤနေသာစိတ်ကဘောဂတိဖြစ်လာတာ။ဘောဂတိဖြစ်လာတယ်ဒီဘောဂတိဖြစ်လာပြီဆိုတော့စိတ်ကလေးပြန်ပြီးတော့ဘောဂတိဘောဂတိဖြစ်လာပြီ။အော်စိတ်ကလေးဖြစ်လာပြီဖြစ်ပေါ်တယ်။နောက်ပါတိဖြစ်လာတယ်ဩတော်လာတိကျလာကြလေသောမတိကျလာဒီတိကျလာဒီတက်ပါတယ်အဲ့ဒါမှလည်းတိတ္တတိကစိတ်ကတော့အဲ့ဒါဟုတ်အဲဘာလို့ရှိတာလဲဝိညာဉ်နဲ့ခန္ဓာကိုရှုတယ်လို့ပြောတယ်အဲ့ဒါဝိညာဉ်နဲ့ခန္ဓာရှုအဲဝိညာဉ်နဲ့ခန္ဓာဝေဒနာခန္ဓာသိညခန္ဓာသင်္ခါရခန္ဓာလေအဲလက်ခန္ဓာလေးကရှုကျင်တာရှုအကုန်လုံးဒီမှာသဘောပေါက်သွားပြီးပြရသင်္ခါရခန္ဓာဝိညာဉ်နဲ့ရှုပြန်တော့လေတဲ့သင်္ခါရခန္ဓာမပါဘူးလားပါတဲ့ခန္ဓာကပါပဲဘာကြောင့်လဲစိတ်ကလေးကြည့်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 အစိတ်ကြောက်တဲ့စိတ်ကလေးအဲပညာရပေးကြလို့ပါတင်ကြတယ်ဟောတော်ပါတိတော်ပါတိတော်ပြည့်ရကံဟောဒီမှာလည်းပြည့်နေတာပဲခန္ဓာကောင်းအဲ့ဒီခန္ဓာကောင်းဖြစ်တာအဲ့တော့ပါလေမနောဝိညာဉ်စိတ်မနောဝိညာဉ်စိတ်ဆိုတာပါလေစိတ်ကြီးဖြစ်ပေါ်လာတဲ့ဉာဏ်စိတ်ဖြစ်လာတာတော်ပါတိဖြစ်သလားမောဟစိတ်ဖြစ်သလားဒီစိတ်ကပဲလေဒါအတိတ်စိတ်ပဲအတိတ်စိတ်ပဲဒါပြစ်သောပါစိတ်ပြစ်သောပါစိတ်ကပါလေကမိစိတ်ကလေးပြစ်သောပါစိတ်စိတ်ပေါ်လာတဲ့စိတ်ကပါလေအတိတ်စိတ်အနာဂတ်စိတ်အတိတ်စိတ်အနာဂတ်စိတ်ကပါလေခန္ဓာကဥပါဒဏ်တရားစိတ်ဘယ်လိုဥပါဒဏ်တရားဖြစ်ညာကနဲ့သောတာဘောအဖြစ်အဲ့ဒီစိတ်ကပါလေအဲ့ဒီစိတ်ကအတိတ်စိတ်အနာဂတ်စိတ်သတိကဒီမှာစိတ်ကလေးဖြစ်အတိတ်စိတ်စိတ်ဆုံးပါစိတ်ဆုံးပါစိတ်ကပါလေတဲ့ခန္ဓာစိတ်ကပါလေဘေးမရှိစိတ်ဆုံးပါစိတ်ကလေးစိတ်ကလေးဖြစ်ပေါ်လာပြီးကျက်ပါမတိအတိတ်စိတ်အတိတ်စိတ်ပေါ်လာတယ်အတော်ပါစိတ်သောတာစိတ်ဘောအဖြစ်ကျက်ဘာကြောင့်ဖြစ်ပေါ်လာတယ်လဲအတိတ်ကိုပေါ်ပြီးတွေ့တဲ့အခါအတိတ်ဖြစ်တယ်။အတိတ်ဖြစ်လာတော့ညာကနေတော့ဖြစ်တာ။အဲ့ဒီစိတ်ကပါလေဖြစ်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 တယ်။အဲ့ဒီလိုမနောဝိညာဉ်စိတ်ကိုတွေ့လိုက်လို့ရှိရင်ပြဲအတိတ်စိတ်ကိုလည်းပြီးတာနဲ့ပြစ်ဆုံးပါစိတ်ကိုလည်းပြီးအနာဂတ်စိတ်ကိုလည်းပြီး။အဲ့ဒီလိုကာလဘုံမှာလည်းတွေ့တော့တာ။အဲ့တော့အတိတ်အနာဂတ်ပြစ်ဆုံးပါကာလဘုံမှာရှိတယ်။အတိတ်စိတ်ကပဲလို့ပြစ်ဆုံးပါစိတ်ကပဲလို့အနာဂတ်စိတ်ကပဲလို့ဆိုတော့ဟောတာပြီးတာ။ဒီစိတ်ကဘာမလို့ပြောအနာဂတ်စိတ်ပါလားဘာလို့ဒီဒါကပြစ်ပြီးပြက်သွားတဲ့စိတ်ပါလားပြက်ပြီးသွားတဲ့စိတ်ကအခုအတိတ်ကမှာဖြစ်လာတာအတိတ်ကြာကွေးတဲ့စိတ်ပါလားဟောဒီစိတ်ကအဲ့ဒါပါလေမနောဝိညာဏဝိမောမနောဝိညာဏရဲ့ခန္ဓာကိုရှုအဲ့ဒီနာခန္ဓာလေးပါရုပ်ကရခန္ဓာ၅ပါးဓမ္မပါးကိုသိလိုက်လို့ချင်းဝိပဿနာရောပြီပုံပေါ်လေဘယ်ခန္ဓာကိုရှုတယ်လို့သိလိုက်လို့ချင်းအဲ့ဒါတတိယလို့ခင်ဗျာရုပ်ခန္ဓာရှုဝေဒနာရှုသိနာရှုသင်္ခါရရှုဝိညာဏရှုနံခန္ဓာလေးပါတပါးပါဘုရားမြတ်တက်ကလည်းဒီလိုရှိတာအဲကာယသတိကံဝေဒနာသတိကံစိတ်တ္တဥပ
သိတာတိပ္ပတာဓမ္မတိပ္ပတာအဲ့ဒီသူကအဲ့ဒီလိုရှုပါပြီဆိုလို့ရှိရင်ဒကာဓမ္မပြန်အဲလက္ခဏာ၄ပါးယူပြခန္ဓာ၅ပါးဓမ္မပါးခန္ဓာ၅ပါးလွတ်ပြောက်ကြပါလိမ့်မယ်ဒီလိုမှမလွတ်ပြောက်ဘူးလို့ဆိုလို့ရှိရင်အတိတ်ကရှုတယ်လို့အကျောင်းကတော့ပရမတ်ပဲအလုံးပြည့်ပြည့်နေပြီဆိုလို့ရှိရင်အပေနဲ့လွတ်ကြမှာမဟုတ်ပါဘူးဘာကြောင့်လဲအကျောင်းကတော့ပရမတ်အလုံးပြည့်နေခြင်းနာရီကြီးလို့၊ကြိုက်နာကြီးလို့၊ဖုံနာကြီးလို့၊အောက်နာကြီးလို့ဒါကြောင့်မလို့အခုနောက်ပိတ်ဆုံးတာကပါတရားတော်မှာအရင်ကြီးဆုံးအချက်ကအမြင်ပေါ်မှာအကြောင်းပေါ်မှာအနောက်ပေါ်မှာရတာပေါ်မှာအတွေ့ပေါ်မှာဓမ္မပေါ်မှာအယုံမအမမအတွေ့မှာမိစ္ဆာဒိဋ္ဌိတို့ကိုရည်ကြည့်ပါလေဒီလိုမိစ္ဆာဒိဋ္ဌိမှာမပြောင်းလို့ကြည့်ရင်အတိတ်ကအမြင်အတိတ်ရောကတော့မြတ်ကြီးရဲ့ပြန်လိုက်တဲ့အခါဓမ္မအမြင်ဓမ္မသိမယ်ဓမ္မအမြင်ဓမ္မသိမယ်အဲခွင့်မြင်ခွင့်သိဝဲမြင်ဝဲသိလွားမြင်လွားသိကြက်မြင်ကြက်သိရေမြင်ရေသိတောမြင်တောသိတောင်မြင်တောင်သိကြောက်ခြင်းကိုဘုရားကြီးမြင်လို့ကြောက်ခြင်းကိုဘုရားကြီးသိရွှေလုံးဘုရားကြီးမြင်လို့ရွှေလုံးဘုရားကြီးကိုရွှေလုံးလဲနေတာသိခွင့်နာကြောက်လို့ခွင့်နာသိဝဲပံကြောက်လို့ဝဲပံသိလွားနာကြောက်လို့လွားနာသိဓမ္မအတန်လေးကြားလို့ဓမ္မအတန်သိသံဃာအတန်ကြားလို့သံဃာအတန်သိအဲမွေးတာနာလို့မွေးတာသိအဲရှင်းသောနာလို့ရှင်းသောနာနာသိပုံစံနာလို့ပုံစံနာနာသိဆိုတာသာလို့ဆိုတာသိဒီအသည့်မျိုးတွေများဖြစ်ကြည့်ကြမယ်ဆိုလို့ကျင့်လူသေးသေးသေးလို့လူကြောက်ဖြစ်ဘူးဘာကြောင့်လဲအယုမအမမအကွယ်မမိစ္ဆာတိတ်ကြီးယာနာတိတ်ဘောဓာတိတ်ဘောဓာတိတ်ဥပါဒံခန္ဓာ၅ပါးဖြစ်ဘူးအဲ့ဒီခန္ဓာ၅ပါးကိုတွေ့တဲ့ဘောအဲ့ဒီတော့တရားဓမ္မပြအခုဟာပြောတာပฏิမဲ့ပောတာပฏิကိုပောတာပါအတိကိုဟောပါတယ်ခန္ဓာ၅ပါးလွတ်မြောက်သွားတဲ့စိတ်ကြီးကိုအဲဝိမု ക്തി စိတ်ကိုဟောပါတယ်လို့ခန္ဓာ၅ပါးဖြစ်တဲ့စိတ်ကြီးခန္ဓာ၅ပါးလွတ်မြောက်သွားတဲ့စိတ်ကြီးအခုအဲတရားဓမ္မပြအခုပောတာကအတိပောတာကအမြောင်းအဲကာလသုံးပါးလွတ်မြောက်သွားတဲ့စိတ်ကြီးအဘိဓမ္မာတရားတော်များကြီးဟောကြားသူမှာဟောပါတာပြရတဲ့အကျိုးအာရိတွေကြောင့်အခုလာရောက်တဲ့တရားဓမ္မတွေမနုဿတာ၃ပါးယာနေဟောတရားတွေ့ရလို့ဖြစ်တဲ့စေတာမြတ်ဘောဗျာသာရဟိုခြင်းနဲ့ဖြစ်တဲ့စေတာဓမ္မယရနာတွေပွင့်နေတဲ့စေတာဂုံဥ၃ပါးတွေတဲ့စေတာပမထာဝီပါပနာတရားကျင်ညာအာထုံနိုင်ကြပြီအတိတ်ကာလတုန်းကအမြင်မှအတေမပါတယ်လွတ်မြောက်ပြီးတော့အခုတရား၆ပေါက်ကအာယုံ၆ပါးခန္ဓာ၅ပါးလွတ်မြောက်ပြီးတော့ဝိမုတ်တိစိတ်ဖြစ်နိုင်ကြပါသည်ဘုရားသခင်